ಉಯಿರು ಬ್ರಹ್ಮಾಜಿಯ ಕಾನಲ್ಲಿ ಯಾವ ನಮ್ಮ ತೇಜಿದ ಕೂಲೆ ಉಯಿರು ನಿನ್ನೆ ಎಬ್ಬಿ ಭೂಮಿಯ ರಾಜ ಬ್ರಹ್ಮ ದುರಿಯ ಬೋಯ ಕನಿ ಮಾ ಭೂಮಿರು ಯುರಿಯ ನಾಯ್ನ ಬಾಂಗಾಮ್ ಯುಗ ကျောက်ကခွဲတဲ့အတွက်ယောဂငါးချိန်မြောက်စစ်ဆေးပြီးတော့ပြန်လာပါလေ။ဒါဗြဟ္မာကံတော်လေးဟောပြီးတော့ဒီမှာဟောနေမြန်ဟာနိုင်ရွက်တာ။နေမြန်နဲ့ညောင်းဘူးကြွားပြီးတော့စိတ်ကျူမြို့အလူဘွားမှာဖြစ်ပါတယ်။အဲ့ဒီပြည့်တဲ့အခါကျတော့မှမန္တလေးအမရပုရ အရာပြာမီတော့မှာဘုန်းကြီးတို့ဘုရားကရာဝါဘောဆီဆင်းရှိပါတယ်။ရာဘောရီရလည်းပဲစီစားနေရရက်ကခွာလို့နေရအကိုယ်စလဲကြတော့လည်းပဲကိုယ်တိုင်းရှိနေတဲ့အခါကိုယ်တိုင်းမပဲနာကြကြမတယ်ဆိုတဲ့ပြည့်ဘုန်းကြီးတို့လည်းဖြစ်မနေအဲ့ဒါသွားနာယူဝက်ပြန်နာယူဝက်ပေါင်းတနာယီဟောတာကတနာယီဆိုပြီးတော့နှစ်နာယီကြာသုံးပြုခဲ့ရပါတယ်။ ကိုင်းရှိရှိအရာကြောင့်ကုနာယီ၅မိနစ်ရှိဖြစ်ဖြစ်တရားပွဲစတရအောင်ယနေ့သာသနာတော်1569ခုကောသာတရီ1269ခရစ်နှစ်2009ခုတုဟေမန္တဆောင်းလာရသည်နတ်တော်လာဇန်၄ရက်နေ့ညမာယံတိုင်းတိုင်းမြို့နယ်အမှတ်၄ရပ်ွယ်ရှစ်လမ်းတောက်ကြပါဆွမ်းလောင်းအမင်းဓမ္မယုံ၌ရှင်ရင်ချင်းမအပ်သောဓမ္မသဘင်ပရမညအရှင်တိလဝံကတိဇဝါရီဓမ္မရိတ်သာကြောင့်လိုင်မြို့နယ်ဒုတိယညအောင်ကြီးတို့တတိယညတောက်တာရှင်ကိုဝိရမဇ္ဈိမဂုရုမာသီသာသနာဤသာ တာဂိတမြို့နယ်တို့ကသုံးညအတိုင်းတိုင်းဓမ္မသဘင်တရားအလူပေးလူပြမှဖြစ်ပါတယ်အဲဒါကြောင့်အမှန်နှစ်ရွယ်ရှင်လမ်းမြို့သားသမီးများကယနေ့ဓမ္မပူဇာပွဲမှာအလူမန္တတရားတင်ကုန်ဆောက်လုပ်ခြင်းကြောင့်အလူတဲ့ဟုတ်တရားဘုရင်ရှင်တို့ဤဆောက်လုပ်တာဟာ ဝိဟာရဒါနကြောင့်အလူခေါ်ပါတယ်။ဘာအလူလဲ။ကြောင်းအလူတဲ့အဲ့တော့သောစသဘတော်ဟောဒီရောတရာဒီဥပသယံဆိုတဲ့ဒေသနာအရကြောင်းကိုလူရင်အားလုံးလူရရောက်တဲ့ကြောင်းလူရင်အားလုံးလူရရောက်ပါတယ်ဗျာ။အေးကိုလူရရောက်တဲ့အပူကိုလူရရောက်တဲ့ချမ်းသာကိုလူရရောက်တဲ့ဘိမဲ့ကိုလူရရောက်တဲ့ အသက်ကိုလူရရောက်တယ်တာလောကိဘက်ကငါမျိုးလောကုတ္တရာဘက်ကဇာအလူတော်ကိုလူရရောက်တယ်ဝိပဿနာဉာဏ်အလူတော်ကိုလူရရောက်တယ်မဉ္ဇဏ်၄ပါးအလူကိုလည်းလူရရောက်တယ်နိဗ္ဗာန်ကိုလည်းလူရရောက်တယ်လောကုတ္တရာဘက်ကအကျိုးငါးပါးနှစ်ရပေါင်းလိုက်တော့ကြောင်းအလူတရားဆင်းအလူဟာအကျိုးဆယ်ပါအကျိုးဘဏ္ဍမဆယ်ပါးပါဗျာအေးအဲ့ဒါရကြောင်းလူတဲ့ပုဂ္ဂိုလ်ဟာတဝရတဟာတော်ဩဝရကောဝိဟာတာမအမိဘိုက
ဘဝမဆုံးဖြစ်ရအောင်မယ်ဆိုရင်လေသူကြီးတို့မိဝန်တိုက်ဟာတစ်ဆက်တတောင်ကျယ်ဝန်းနဲ့တိုက်ခန်းတယ်တို့အေးချောင်းကြီးတက်တာစွာနေရာချင်းနောက်ကြောင့်လူပုဂ္ဂိုလ်ကနိဗ္ဗာန်ကိုလူရရောက်တယ်ဆိုပြီးတော့ဟောထားခဲ့ပါတယ်အဲ့လိုအကျိုးတရားလေးနဲ့သိပြီးတော့တရားအလူတော်တရားဝဲချင်းပါရတာပီတိဖြစ်ရတယ်အဲ့ဒီပီတိကိုခြေခံထားပြီးတော့ရှင်ဘုရားဝိပဿနာဉာဏ်နဲ့အာထုတ်လိုက်ရဲ့ဘဝအတိတ်ပါရမီအားလျော်စွာသောတာပန်သက္ကရာကအနာဂတ်ယဟန်ဖြစ်နိုင်တယ်ဗျာအေးအလားဘုန်းကြီးတို့ဓမ္မအလူတော်ကြီးနဲ့ပတ်သက်ပြီးတော့ရရှိတဲ့အကျိုးနောက်တစ်ခုတရားရှင်ဤထွန်းကြီးပူဇော်ခြင်းကိုဒီပဒါနအလင်းအောင်အလူ
စကုဒါနမျက်စိအလူလို့ခေါ်တယ်အေးဒါကြောင့်အလင်းအောင်ရှိတော့မြင်းမင်းမြမြင်းခလုတ်ကတိချင်းရက်ဒါဒီကွယ်များစွာသိနိုင်တော့ရှောင်းနိုင်ရှားနိုင်နိုင်ဖြင့်သွားလေလာတဲ့အခါမထိကြိုက်ဘူးပေါ့အန္တရာယ်မရှိဘူးပေါ့အေးပြီးတော့လည်းပဲမြင်လို့တော့အရာကိုစူးစိုက်စွာမြင်နိုင်တယ်အဲဒါကြောင့်စီမီအယောင်လူတဲ့ပုဂ္ဂိုလ်ဟာစကုဒါနမျက်စိအလူလူရရောက်တယ်အဲဒါမျက်လုံးလှပတယ်မျက်တောင်မျက်ခုံမျက်ခန်းနဲ့တကွာအတွင်းနဲ့အပြင်နဲ့ရေတိမ်စသည်ဆင်းရဲတွေလွတ်တယ်နောက်ဆုံးလောတရာရှုတော့မှာဒိဗ္ဗစက္ခုအပိဉ္စင်ရအကြောင်းဖြစ်တဲ့ဒိဗ္ဗသရဏစက္ခုကမျက်စိဒိဗ္ဗစက္ခုဆိုတာနတ်မျက်စိအဲ့ဒီနတ်မျက်စိနဲ့တူတဲ့တရားမှုသူ့ကိုဒိဗ္ဗစက္ခုအပိဉ္စင်ပါတယ်လေဒိဗ္ဗစက္ခုအပိဉ္စင်ပါဗျာအဲ့ဒီဒိဗ္ဗစက္ခုအပိဉ္စင်ဆိုတာကွယ်ကာတဲ့အရာကိုထွန်းဖောက်မြင်နိုင်စွမ်းရှိအဝေးကအရှင်းကိုအနည်းငယ်သို့ကတ်ကြည့်ရသလိုကြည်လင်းပြသားစွာမြင်ရတယ်။အေးယုတ်ပြအနန္တရာမတရားဖုရိယနိဗ္ဗာန်တရားတွေကိုဖွင့်ဖောက်မြင်နိုင်တယ်အဲ့ဒါအလင်းရောင်အလူကြောင့်ရတဲ့အကျိုး။ဘာအကျိုးလဲ။အလင်းရောင်လူရောရတဲ့အကျိုးပါဗျာ။နောက်တစ်ခုတန်ချက်စေတတ်ခြင်းပူဇော်တယ်အဲ့ဒီအတန်ချက်သက်တတ်ခြင်းပူတော်တော့ကပီပီပြင်းပြင်းကြီးကြီးလင်းလင်းကြားရ။အဲ့ဒါကြောင့်အတန်ကိုလူတဲ့အကျိုးပဲ။ပီပီပြင်းပြင်းကြီးကြီးလင်းလင်းကြားရတော့အေးလောကီရဲ့ချမ်းသာရာကြောင့်ကောင်းမြတ်ဓာတွေလက်သိရ။လောကုတ္တရာရဲ့ချမ်းသာရာကြောင့်အေးသမ္မတ်ဗုဒ္ဓရာတွေလည်းမသိရဘူးလား။သိရပါပါဘေးအရာကြောင့်ဒီပါဒနာအလင်းရောင်အလူကြောင့်လည်းပဲမိမိတို့တွေနားကောင်းတာပေါ့နားယောဂနားပြီယူရနားကြိုက်တာစသည်မဖြစ်ဘူးတဲ့ဒါလောကီဘက်ကလောကုတ္တရာဘက်ကတော့အသိဉာဏ်နဲ့ခွင်းပေါက်မြင်နိုင်စွာဒိဗ္ဗသောတာဒိဗ္ဗကနသောတာကနာဒိဗ္ဗသောတာဆိုတာနတ်နာနာနာဆိုတာဝယ်ကားတဲ့အရာကိုထွင်းပေါက်ကြားနိုင်စွမ်းရှိတဲ့အဝေးကအတန်ကိုအနည်းငယ်သို့ကြည်လင်းပြသားစွာကြားနိုင်တယ်။ဒါလောကီအကျိုး။လောကုတ္တရာအကျိုးကြတော့တရားတော်တွေလာခန္ဓာရဏတတိသဗ္ဗတမုပ္ပတ္တိစူးစိုက်စွာမြင်သိနိုင်တဲ့အကျိုးရှိတဲ့ပေါ့။အဲဒါကြောင့်အတန်ချက်တဲ့အလူလူရာချင်းဖြင့်နာဤကောင်းခြင်းနာယောကကင်းခြင်းနဲ့နောက်တခုဒိဗ္ဗသောတာအဘိညာဉ်ဆိုတဲ့တရားတူရတဲ့အကြောင်းပဲနောက်တခုရာနာဒါနယင်အလူဘာအလူလဲဒါနယင်လူပါဗျာယင်အလူတဲ့အမတော်ယင်တို့ပြည့်ပြည့်ဆောင်ကြိုးစို့ပြန်ဖို့ကြအဲ့ဒါရာနာဒါနယင်အလူယင်အလူကြောင့်ကတော့ဘုန်းကြီးတို့ပရိသတ်ကြီးသာဥစေနီပြည်ရှင်ဘယင်သာနာပိသောတာမင်းကြီးတစ်ချိန်ဘဝလူလင်လူဖြစ်ခဲ့အဲ့တော့ဘုရင်မင်းတပါးကယဟန်သံဃာတော်တပါးရဲ့အဘိက္ခူအယူခိုင်းအဲ့ဒီအယူခိုင်းပြီးတော့ဆွန်းရင်းနဲ့ဆွန်းနေကောင်းမြတ်ဓာရီထဲပြီးတော့ခုနကမင်းကြီးကိုပဲယဟန်တော်စီအရောက်မုံမတိမ့်ပို့ရအဲ့တော့နေဘူးကြီးကျက်ကျက်မှာပူရဖားရအပြင်းထန်သွားရတော့အဲ့ဒီမင်းကြီးကလမ်းမှာဆူတောင်းလိုက်ကျွန်ုပ်သည်မင်းကြီးအတွေ့ဌာနကုသိုလ်မြောက်ဖို့ယဟန်တော်အတွေ့အာရဌာနဖြစ်ဖို့ဤသို့နေဘူးကြီးကျဲကျဲသဘိတ်ကိုထိုင်းပို့ဆောင်ရတဲ့ယာနာဌာနရင်းအလူကြောင့်ဖြစ်ရဖြစ်ရဘဝတိုင်းမှာထူးခြားသာလွန်ကောင်းမြတ်သောရှင်များရရဘာလို့ဤရပါရစေအဲ့ဒါလို့ဆိုတိုင်းတော့တိဘာသာဝတိရှင်မတနေ့ယူဇနာ50သွားနိုင်တယ်အဲ့တော့တယူဇနာ10မိုင်လုံးနဲ့တက်တော့ရှင်းငါးလီ50မိုင်400နေချင်းပေါက်သွားနိုင်တယ်အဲ့ဒါရင်းအလူကုသို့ဗျာနောက်တစ်ခုပါလဲကာကလူမြန်သောတနေ့ယူဇနာ60တနေ့ယူဇနာဘလောက်60ပါဗျာအဲ့တော့10မိုင်လုံးနဲ့တွဲတော့86 480ပါဗျာ480မိုင်ပေါင်း480ကိုတနေ့တည်းနေချင်းပေါက်သွားနိုင်တယ်
နောက်တစ်ခုအဲအတ္တမௌဇဂတိနဲ့အတ္တိဝေလမြင်းနှစ်ကောင်သူတို့ကယူဇနာတရားသွားနိုင်နိုင်မောမလောက်လေရှေးရနေချင်းမသွားနိုင်နောက်တစ်ခုဘုန်းကြီးတို့အာလာနာလာတိရှင်တဲ့အဲ့ဒီရှင်ကတော့ယူဇနာတရား20မိုင်မောမလောက်လေ960ဘုန်းကြီးတို့ဟိုးမြေကြီးနားနဲ့ရံကုန်နေချင်းပေါက်ဆိုပြီးတော့သွားနိုင်တယ်အဲ့ဒါရင်အလူချောက်ရတဲ့အကျိုးဘာအကျိုးလဲရင်လူချောက်ရတဲ့အကျိုးပါဗျာအေးလောကုတ္တရာဘက်ကတော့တရားတော်ကိုလွယ်ကူလင်းမြန်စွာသိနိုင်တဲ့အကျိုးရတယ်လို့ရှိဥစွာတရားဝေခြင်းမှခြင်းနဲ့ပတ်သက်တဲ့အကျိုးတွေဒါကြံအမသူတော်ကောင်းတို့အဲ့ဒါအမြတ်ယူနိုင်ရပါသေးလို့ဒီနားပြောပြီးတော့အဲ့ဒါဘုန်းကြီးတို့ဘာသာရေးသုံးနာစင်နာရရှိဥစွာရှိခိုးကြတော့လို့ဒုတိယခန္ဓာကိုယ်ဆောက်ပြီးတတိယသီလမြခံယူမယ်ဒီလုံမသုံးခုဟာဘာသာရေးကျမ်းကြီးအောက်ခံဖောင်းလေးရှင်းတနည်းပြောရင်ကုသိုလ်ရဲ့ခြေပြေလုံမသုံးမျိုးဘာလုံမသုံးမျိုးကုသိုလ်ရဲ့ခြေပြေလုံမသုံးမျိုးပါဗျာ။ဒါရီနာရီသေးသေးကြီးကြီးကုသိုလ်လုံတိုင်းလုံတိုင်းရှ िख ိုးကြတော့တယ်တရဏဂုံဆောက်ပြီးတဲ့သီလခံယူတယ်ဘယ်နှမျိုးသုံးမျိုးပါဗျာအဲ့ဒီသုံးမျိုးကိုပုပ္ပကိစ္စပါဠိမြန်မာလိုကုသိုလ်ရဲ့ရှိပြေလုံမှန်သုံးခုအဲ့တော့တိရှိခိုးကြတဲ့အခါမှာပြည့်ရှိကကြည်ပါသေးကောင်းလို့ချမ်းသာရပါသေးရည်ရွယ်ချက်2မျိုးဘယ်နှမျိုးရည်ရွယ်ချက်2မျိုးပါဗျာတိအပြည့်ရှိကကြည်ပါသေးဗျာနေ့ကောင်းလို့ချမ်းသာရပါသေးတဲ့အေးအဲ့တော့ရည်ချိုးတဲ့အခါမှာအညီအကျေးကရှိကတန်ရှင်းပါစေအပူအေးမြတ်တာပါစေရည်ရွယ်ချက်2မျိုးနဲ့ရည်ချိုးကြရဲ့ဟုတ်ရဲ့လားမှန်ပါဗျာအဝတ်တက်ခါမှာအရှဲကြောက်ဘုံလွန်ကားပဲပါစေအပူအေးချမ်းမာရည်မြတ်တာပါစေရည်ရွယ်ချက်ဘယ်နှမျိုးလဲ2မျိုးပါဗျာအဲ့ဒီလိုပဲရှ िख ိုးကြောတဲ့အခါတည်းအပြည့်ရှိကကျေပါသေးဗျာနေ့ကောင်းကျိုးချမ်းသာပါပါအဲ့ဒီရည်ရွယ်ချက်2မျိုးနဲ့ရှ िख ိုးရရဲ့အဲ့တော့အောက်ကအဆောက်ဦးလုံးမဲ့ဆိုရင်မြည်ကြီးညွတ်အောင်အောက်ကအဆောက်ဦးရဲ့ဝိတ်အလေးတည်းအလျော်စွာခံနိုင်ရည်ရှိအောင်ပေါင်းနေရှင်ဆိုတဲ့အုတ်မြစ်ချရတယ်အခုရှိခိုးကြတော့တာဘာသာရေးအုံမြင့်ပဲအုံမြင့်ခိုင်မာမဘုန်းကြီးတို့လေးဓာတ်ကြောင့်ဓမ္မဆောက်ငါတို့ကသုံးဓာတ်သုံးဓာတ်သူပြီးဖောင်ဒေးရှင်းချလိုက်နောက်အရှင်နေအားလည်းတော့သူကမြေအကျင်းတော့တထထချင်တော့အဲ့ဒီအလေးကြီးမရတာအဲ့ဒါတော့အပေါ်ဆုံးဓာတ်မှာဘုန်းကြီးတို့အသားပဲတင်လိုက်ရတာအောက်ကဖောင်ဒေးရှင်းကသုံးဓာတ်ပဲချချလိုက်အော်နောက်မျိုးသမီးတောင်ကြတော့လေးဓာတ်ကိုဖောင်ဒေးရှင်းချလိုက်တော့လေးဓာတ်တော့အပြစ်အုပ်အင်းငယ်တွေနဲ့တပ်ပြီးတော့တက်တယ်အဲ့ဒါကြောင့်ဖောင်ဒေးရှင်းခိုင်မာမှအထက်လောကီအကျိုးတွေမညာဘုံဘုံနိဗ္ဗာန်ဆိုတဲ့အထက်တည်းတက်ခြင်းတော်လဲဘုံနေခြင်းမခိုင်မာရင်တက်လို့ရမှာမရပါဘူးခင်ဗျာဒါကြောင့်ရှ िख ိုးကြတော့တယ်ဆိုတာဘာသာရေးဖောင်ဒေးရှင်းပဲအဲ့ဒါအားလုံးညီညွတ်ပြည့်စုံမှအထက်ကမဖို့နိဗ္ဗာန်ကိုတက်လို့ရတယ်အဲ့တော့ရှ िख ိုးတဲ့အခါရည်ရွယ်ချက်ဗဏ္ဍမျိုးတည်းတစ်မျိုးပါဗျာနှစ်မျိုးတော့ဘာလို့ရှ िख ိုးရတာလဲဆိုရင်မပြေမာလိုက်တဲ့ခင်မွန်းကြီးဗဏ္ဍပါတဲ့7ပါးပါဗျာအဲ့ဒီ7ပါးဆိုတာဖယားပစ္စည်းကာယတာဝေယမိနိဖကုန်ကြီးဆရာပေကမဟောပါတရားပြခင်မွန်ကြီးတယုတ်အချင်းချုပ်သိမ့်ထုပ်မကုန်ညာတစ်ဖယားနေပေတိကဗုဒ္ဓရှင်များများသုံးရဟန္တာရှင်များများလေးလဝဲရလက်ရရဆုံးတဲ့သံဃာတော်များငါအမေ6အဖေ9မျိုးရိုးတွေကအသက်သိခါကမွားကြီးမှာလေးစားလိုက်တဲ့ကုကြီးဦးလေးပါကြီးပါတို့ရည်ကြီးရည်လေးတွေ့ကြီးတွေ့လေးအကိုအမစားတဲ့ပုဂ္ဂိုလ်တွေရှင်းလောကီလောကုတ္တရာပညာသင်ပေးတဲ့ဆရာကိုကြီးပွားရေးစီးပွားရေးလူမှုရေးအိမ်တော်ရေးပညာရေးရမရေးတို့၌ခြေကငွေပေးငွေရင်းမှတည်ပေးတဲ့ပုဂ္ဂိုလ်တဆယ်တရားဓမ္မဟောပြပေးတဲ့ပုဂ္ဂိုလ်
ဘာဆယ်ပါခင်ဗျာကြီးဆယ်ပါပါဗျာအဲ့ဒီအပေါ်ခါရကံကိုနဲ့ဝစီကလုံးနဲ့မနောကစိတ်နဲ့ဒီသုံးမျိုးနဲ့ပြန်မပြီလို့မတောင်းမှမကြော့ရင်ဓာကြီးဆယ်ပါတင့်တတ်တယ်ဒါကြီးဘာနှပါဆယ်ပါပါဗျာအာနဲ့ကိုပြက်မျိုးကျွေးပြက်ခန့်ခဲဝေဒနာဆုံးယုံစီပွားမိလောက်ညာခန္ဓာယူသောနာမင်းပေဆွဆွဲတင်းငဲ့ရဲ့ဝေခွဲဟန်ဆယ်ဗျာမကတော့ကဟန်ဆယ်ဝမောက်ချရလိမ့်လားတဲ့တဲ့အာနဲ့တဲ့တော့ဝိရဏဖြစ်တတ်တဲ့နဲ့ခန္ဓာကိုယ်ငါချိလဲလဲချိနာနာဖြစ်တတ်တဲ့သုံးဖြင်းမျိုးမိဘသားချင်းများနဲ့တေခွဲရှင်ခွဲအခွဲတရားကြီးဖြစ်တတ်တဲ့လေးခါရခက်ခဲတဲ့ခေါင်းကြီးကဝိရဏကျုပ်ကြီးကျုပ်ရောဂါစသည်ဖြစ်တတ်တဲ့ငါစီးပွားဥစ္စာဆုံးယုတ်ပြတ်ပြတ်တတ်တဲ့၆နေအိမ်အလုတ်ယုတ်တက်ခင်းဝက်ခင်းမျိုးပြပြီးရွာမိဘမိတန်းသက်နတ်တဲ့ခွန်နေယူသွတဲ့ယောဂဝိရဏဖြစ်တတ်ရှည်စွတ်မင်းပင်မင်းတန်တဲ့နတ်ကိုစွတ်အစွမ်းခံရတတ်တဲ့တဆယ်သေးပြီးတဲ့အခါငရဲရောက်တတ်တယ်တန်ကြီးဘဏ္ဍပါဆယ်ပါပါဗျာဒါကြောင့်ဒေဝတာသည်အမြတ်ဆုံးဖရာအပေါ်ပြင်မာလို့အခုသူဟာမြေမျိုးလည်းသိရတဲ့အဝီစီငရဲလည်းရောက်ရောက်ပါဗျာအဲ့ဒါဓာကြီးချက်ခမွန်ကြီးချက်ပါပြင်မာလို့တစ်ချိန်လုံးကတော်ရရအထေသာရှင်မဂ္ဂသုတေယဟနာခမွန်ကြီးအဝင်အပါဘူးဟာကိုရတဲ့ချောတဲ့လားငါမိမပြင်ကောင်းပါပဲငါမိမရဲ့အသားကြီးဟာဒီကိုရတော်လေးကောင်းပါပဲလို့စိတ်နဲ့ပြင်မာလိုက်ဟောယောက်ျားဘဝကချက်ချင်းမိမဘဝပြောင်းသွားတယ်ယောက်ျားကမိမဖြစ်သွားတယ်အဲ့ဒါခမွန်ကြီးဆေပါအပေါ်စိတ်နဲ့ပြမလို့ဖြစ်တာဒါပေမဲ့နောင်ကသူတက္ကသိုလ်ရောက်မိမအဖြစ်နဲ့အင်တော်သားကြသာသမီနဲ့ရောက်မွေးတောရိယသူ့ရဲ့ဇာတိမျိုးကပုံသက်တယောက်တက္ကသိုလ်ရောက်ပါတယ်အဲ့တော့သူကတင်းရင်တင်းနေနဲ့ပြုတ်ပြုတ်ဆိုတော့တောရိယပုံသက်ကဟင်းဒီမိန်းကလေးမာနလည်းမမြင်မတွေ့ဘူးပဲနဲ့ငါအပေါ်မှာချစ်ကြရင်းနှီးစွာနဲ့ပြုစုနေတယ်ဘယ်လိုပါလဲလို့မေးတော့ဘုရားအမျိုးသမီးကပြောတယ်ဟုတ်တယ်အမောင်ကားကကျွန်ုပ်မသိကျွန်ုပ်ကအမောင်မသိတာဟုတ်အမောင်ကားသောရိယာမျိုးကဗာမဘသူအဖေဘသူအမေဘသူဘယ်ရောက်ွယ်ဘယ်အိမ်မှနေတယ်အဲ့လိုပြောလိုက်တာဟာတဲထူးသားမလားသင်ဘယ်လိုသိတော့ဟောဒီလိုအမောင်ရင်အမောင်တို့မျိုးမှာသောရိယာတရှိသားကကြားဘူးလားကြားဘူးလားဟောသူကပြင်းပြင်းစီစီပြေကအေးအဲ့ဒါရေချိုးသွားရင်ပျောက်သွားလို့သေပြီဆိုပြီးတော့သူမိဘသူမျိုးများကဆွန့်နေတော့မြရတဲ့ဝေးသေးတယ်အဲ့ဒါတခြားမဟုတ်အမောင်ကျမဟဲ့နင်ဘယ်လိုဖြစ်တာဟုတ်ဩဒီလိုပါအမောင်ရဲ့တဲ့ရေချိုးနေတဲ့ရဟန္တာရှင်ကိစ္စကိုငါမိမဖြစ်ရင်ကောင်းမယ်ငါမိမအသားကြီးဒီကိုယ်တော်လေးနဲ့ကောင်းမယ်လို့စိတ်နဲ့မြင်မှမလို့ဖြစ်တာနေစိတ်နဲ့ပြန်မာတာသိကြရလားသိကြပါပါနှုတ်နဲ့ကိုယ်နဲ့မပါဘူးနော်မပါပါဘူးမှာဟာဒါသမီးကကောင်းတယ်မကနေ့ရှင်မာကစီတက္ကသိုလ်ရောက်နေတယ်လို့သိငါသွားပြင်မင်းဆုကရောက်အရင်သိပြင်ထားအဲ့ဒါနဲ့ရှင်မာကစီပြင်လားခုနကသောရိယကုံတယ်ကဒီအမျိုးသမီးတွေတပည့်တော်ရဲ့ခင်မင်သောယင်းနေသောကျွမ်းဝင်သောသူတို့သမီးဖြစ်ပါတယ်ယောက်ျားဘဝကမိမဘဝအပြောင်းလာရှင်မယားအပေါ်ပြင်မမိလို့ဖြစ်ပါအဲ့ဒါတောင်းမှကတော့ချင်လို့ပါတဲ့ဗျာကိုင်ကင်မင်းကလေးကတော့လားမမတပီတော့မသိသေးလေးရောက်မိုင်မဲသေးလေးရောက်ဝေးဝေးသေးလေးရောက်ရှင်မယားကိုပြီးတော့မိမဖြစ်ပါသေးဆိုပြီးယောက်ျားဘဝကစိတ်နဲ့ပြင်မခဲ့နေပါတယ်အဲ့ဒါခွန်းတော်မူပါကြည့်တော်မူပါနောင်တာမျိုးမဖြစ်အောင်တပီတော့ဆောက်ကြည့်ပါမယ်ထိမ့်သိမ့်ပါမယ်အဲ့တော့ရှင်မဂ္ဂကြီးကယဟနာပဲလောဘဒေါသမောဟကင်းနေအဲ့ဒါကြောင့်ဝေလည်းမပြပါဘူးအာဃာတလည်းမထားပါဘူးဧကွယ်မလိမ္မာတခါမှခြင်းမြေဘောနောင်သာအမားမရှိအောင်ထိမ့်မိမှာငါကခွင့်လွတ်တဲ့ကျင့်တတ်တဲ့ဆိုတော့ဟောချက်ချင်းယောက်ျားဘဝဖြစ်သွားတယ်ဘာဖြစ်သွားလဲယောက်ျားပြန်ဖြစ်ပါတော့စိတ်နဲ့ပြန်မလို့သာတောင်းမှကြောလို့ရတာနော်
ကိုယ်နဲ့နှောင်းနဲ့ပြန်မပြီးရင်လုံးဝတောင်းမှာမတော့လို့မရတော့အေးအဲ့ဒါဟိုရှိတော့မှာကြောက်သွေးသမားယဟနာမထေရကြီးကို12နှစ်ကြာဆွံ့ကြွေခဲ့ဘယ်နှစ်နဲ့12နှစ်ပါဗျာဘယ်လိုပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်ပါဗျာအေးယဟန္တာပုဂ္ဂိုလ်ကြီးကို7နှစ်ကြာဆွံ့ကြွေးနေလို့များဒုပရိသကသိတ်ကြည်ညိုတယ်လို့တော့မအောင်နိုင်ဘူးပုထုဇဉ်လူသားဆိုတာပုရောဇနာတာယိတတာဒါဝရဗရဝါရိနဝိနတန္တိပုရုဇေဆိုတာတဲ့စေရဏတရားတရားမမြဲဘူးဒီခြင်လမ်းမှာကောင်းတဲ့စိတ်ဖြစ်ပေမဲ့နောက်ခြင်လမ်းမှာမကောင်းတဲ့စိတ်ဖြစ်တယ်တလောက်ဒီပြင်းများစွာပြောင်းလဲနိုင်တယ်ဗျာ။ဒါကြောင့်အခုတခါကနောက်ပြီးမှသာသီ၅သီးနဲ့သမင်းချက်ယဟနာပြင်းများကြီးကအိမ်လျှောက်ရောက်လာ။အဲ့ဒီမှာဘင်းရဲ့နန်းတော်ကဗရမားတစ်လုံးသွေးပေးဖို့လာအပ်တော့သွေးရမယ်သူလူဟင်းညင်နာပါတဲ့လက်နဲ့လက်ခံပြီးတော့ယဟန်းရဲ့အနိဇဝဲပေါ်မှာတင်ထားလိုက်။နောက်ပြီးပြန်လက်ချင်းနေလို့အိမ်မှာအလှမွေးတဲ့ချိုးရကအညီနာလည်းရအနီအောင်လည်းဖြစ်လို့သွေးမှပြီးမျိုးလိုက်ကြောက်သွေးသမားပြည့်မဲ့ထွက်လာတော့ဗရမယမတွေ့တော့ဘူးအဲ့တော့ဖြစ်နိုင်တဲ့အကြောင်းကိုအများကြီးကြားတဲ့ကယဟနာမထေရကြီးကိုကိုတော်ကိုးသလားတဲ့ကဲသူဆန်းတဲ့နေ့ကျဆွံ့ရတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကိုသခိုးလို့ရွတ်ပြီးပြစ်မှားတာအကြောင်းပုရုဇဉ်ရဲ့သရာတရားဟာမြဲပါပါ။မမြဲပါဘူးဗျာ။အကြောင်းတရားဒီတဲ့ကြောင့်ဒီသောအလားထီတင်ပါညာလွတ်လို့များအဟုတ်မထင်နဲ့။ပုရုဇဉ်သရာတရားမမြဲဘူး။အဲ့ဒီအခုကြည့်ကိုဆွန်းကျွေးတဲ့ဆန်းတဲ့ကြကိုတော်ကြီးကိုသခိုးရွှေရွှေ။ဒါနဲ့မကားသေးဘူး။သူမိမပြန်တမ်းလိုက်။မိမကြီးဒီကိုယ်တော်ကခေါင်းရိုက်ပြီးတော့ငါစစ်မဲ့ကွာ။ဟာမလုပ်ပါဘူးတော့ဆက်နေနေကြကျွတ်တို့ဆွံ့ကျွေးလာတမိုင်းရိုက်ပါမှာမောကိုရောကြီးကတင်းငိမ့်ပါတယ်အင်္ဂလိပ်ရှိပါတယ်မင်းပါသိလဲကွာဘယင်းမရဘူးအမြဲတော်ရှာရွှေ90မြို့90မိလောက်နဲ့တွင်နိုင်တယ်မင်းနားလဲလားမင်းတို့မိန်းမလေးမမနားလဲပါဘူးဆိုပြီးတော့တခါတည်းဘုန်းကြီးတို့သားကြီးကျိုးကြီးနဲ့ဝင်းကြီးတို့ပြည်ယူယူပြီးတော့အဲ့ဒီကိုရောကြီးကောင်းရင်ပါအဲ့ဒါကိုရောဘယ်လိုများပေးမလားမပေးဘူးလားတကားငါမယူတာတော့တေချာကိုရောမယူယူရလက်ပြောငါတော့မယူအမင်းဂျိုးရပောက်သွားတယ်လို့ပြောကြည့်ပါလားအဲ့ဒီဂျိုးရတတ်လိုက်လိုက်ယဟန္တာရဲ့အဖြစ်ဖြစ်သွားတယ်ကိုယ်တိုင်းတတ်မှမဟုတ်ဘူးနော်အေးအဲ့ဒါလေးဂျိုးတက္ကရမများသတိထားငါမလုပ်ပါဘူးငါမလုပ်ပါဘူးဆိုပြီးတော့ဟိုးတကားအင်္ဂလိပ်တကူတူရှိတယ်အင်္ဂလိပ်ကြီးကပမာရီနဲ့တော်လိုက်သွားသမီးတွေသားကောင်းတွေပြေးလိုက်ဒိုင်းကနေမှမှန်လို့သားကောင်းရဲ့အင်္ဂလိပ်ကြီးငါချစ်တာငါချစ်တာဗါတယ်လို့ငါချစ်တာငါချစ်တာနောက်တစ်ခါကျတော့သူပြေးတာမဟုတ်သူများပြေးလို့မှန်တော်သူကခုံယူတာနောက်တစ်ခါကျတော့ဗါတယ်အဲနာနာကသမီးတော်ကောင်းပြေးလို့ဒိုင်းကနေပြေးလိုက်လက်သမားဝင်မှန်လက်သမားဝင်မှနော်အဲ့ဒီစိတ်ဘုရားဗာပြောငါချစ်တာမဟုတ်သူချစ်တာသူချစ်တာဆိုဆိုတယ်မရဘူးအဲ့ဒါလေးကဒါကြောင့်ယဟန္တာကြောင့်ဒီကျိုးရအတ္တခံရရဲ့အဲ့ဒီယဟန္တာပြစ်မကင်းဘူး။ဒါကြောင့်ယဟန္တာကငါမယူရသေးကြတယ်ဒါပဲပြောတယ်။အဲ့ဒီကြတော့မှခေါင်းကိုသားရဲ့ကျိုးကြီးနဲ့ရစ်ပတ်ပြီးတော့ခေါင်းကြီးတအားရက်ခဲ့တာကိုတော့ပြေးဒါဘာမှနေတော့ဘင်းပါရမများရွှေကုန်းလေးစက်မြေကုန်းလေးစက်မြေလောင်းနဲ့သွင်းနိုင်တယ်။အဲ့ဒီမှာခေါင်းကြီးကွယ်သွေးတန်ရဲရဲနဲ့ဆိုတော့အညီနာလည်းရသွေးအောင်လည်းမြင်လို့ကျိုးကြကတောက်မလို့အလားတဲရှုပ်တဲ့ကျိုးကြလို့လက်နဲ့ပုတ်လိုက်တဲ့အခါဇလုတ်ခိုင်းပြီးလို့ကျိုးကြတည်တယ်ကျိုးကြပါဖြစ်သွားတည်သွားပါပြီခင်ဗျာအဲ့ဒီကြတော့မှယဟနာမထေရကြီးတကားတော့ကျိုးကြတည်ပါလားကိုရောကြောင့်တည်ပြီခိုင်ကိုရောနဲ့ဘာဆိုင်လဲပြောလေဆိုင်ပါဘူးခင်ဗျာကိုရောနဲ့ဘာဆိုင်လို့ဆိုင်ပါဘူးခင်ဗျာသူသူ့ဘာသူရိုက်လက်နေတာအဲ့ဒါကိုရောကြောင့်တည်ပြီတဲ့ဒီများတည်းရဲ့ခါလောက်တာလူမိုက်ဆိုတာအဲ့ဒီလိုပဲကိုအပြည့်ရှောင်ရွက်ပြီးတော့ဟိုလူလည်းညှို့ထိုးဒီလူလည်းညှို့ထိုးတယ်ဟဲ့အေးအဲ့ဒါကဗျာအဲ့တော့တကားတော့ဂျိုးကြမသိရင်ငါသေးတော့သေးမပြောဘူးအခုဂျိုးကြသိပြီဆိုတော့မင်းပြောက်တယ်ဗျာများဂျိုးကြဇလုံးထဲရှိနေရဲ့ခွဲကြည့်တွေ့ရောတွေ့တော့သူမှမသိတော့နဖူးပေါက်တော့မပေါ်ဗျာ
နီမျိုးတို့နဲ့ဒီကနောင်မျိုးကွန်လို့တော့ဘွားပြကြည့်တော့ဘွားပါ။ယဟနာကြီးကဝေယူမလား။မယူပါဘူးဗျာ။မယူပါဘူး။ဒါပေမဲ့လို့တကားတော့တဲ့ငါသလုံးမြင့်ကြောင့်မယူရင်ကိုတော့တပြီးတော့ဖွင့်လို့လဲတဲ့အမြင်နဲ့အိမ်လာဆုံးဖို့တော်ပြီပါ။သလုံးမြင့်ကြောင့်ခြေနှစ်ချောင်းကောင်းသမျှဘဲအိမ်တစ်စက်မြင့်အောင်မငါမဝင်ဘူး။အဝမဲအိမ်တက်မိဝင်ခဲ့တဲ့အတွက်တည်းကြောင့်ငါကောင်းရိုက်ခိုက်ခဲ့ပြီပြွှွှွှွှထွက်သွားပြီဒီစကားပြောတာကအာဃာတနဲ့ပြောတာမဟုတ်ဘူးမသိမလိမ္မာတဲ့ပုဂ္ဂိုလ်တွေစိတ်မထိုင်နိုင်တဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေအပြစ်ဖြစ်မှဆိုလို့ဉာဏ်နာပညာကြီးကတော်ပြီးတော့ငါဘယ်တော့မှမလာတော့ဘူးဒါပေမဲ့လာလည်းမလာနိုင်ပါဘူးအဲ့ဒီကြောက်သေးသမိုင်းလက်ချက်ကြောင့်သူဉာဏ်နာပညာကြီးပြိဋိဒ္ဓိကပြန်လွန်တော်မူတယ်ကြောက်သေးသမားဒီယဟန္တာရှင်မြတ်ကိုပြန်မတောင်းမနဲ့ဒါပေမဲ့ကိုဒီလည်းရောက်ဖြစ်ပြီးမှတောင်းမမှာမရဟောတည်တဲ့အဝီစီနဲ့ရဲကြရာသူမိမနဲ့ချိုးကြကတော့နတ်ပြည်ရောက်ပါတယ်ဘဝချင်းမတူတဲ့ကံခွဲတံဘာလဲပြိတ္တာဘဝချင်းမတူတဲ့ကံခွဲရပါဗျာဒါကြောင့်အကုသိုလ်နဲ့ကုသိုလ်တရားဤနှစ်ပါးကမရာပြူရာစိတ်မပါတော့လင်မမရာလေပြုကလည်းမိမအိမ်လေးစိတ်မတူသောမိုက်မှသွားမရရာဒီလင်မယားသူပေမဲ့လို့လင်ပြုတဲ့ကုသိုလ်အမှုကိုမယားသဘောမတူရင်မရမယားပြုတဲ့ကုသိုလ်အမှုကိုလင်သဘောမတူရင်မရပါဘူးပြိတာမရလားပါပါအေးအဲ့ဒါကြောင့်ကိုယ်တိုင်းကြိုက်တော့ချင်းမစိတ်တူဤလေးစီကြောက်မှု40ခန်းနဲ့ဗျာကိုယ်တိုင်းပြည့်မဲ့တိုက်တော့မဲ့ချင်းမသဘောတူမဲ့ဆိုအတူတူကံမြောက်ဒါကိုဘုန်းကြီးတို့ဘာနာတိပါဒသိခာပုဇာမှာထပ်ဆင်ကြပါမယ်။အခုကြောက်သေးသမားဟာယဟနာကြီးကို12နှစ်ကြာဆွံ့ကြွေးပြီးတခိုးလို့ဆွဆွဲကကိုဒီလက်ရောက်ခေါင်းခွဲအောင်ရိုက်နေခဲ့တဲ့အတွက်ဒါကြောင့်ဖယ်သွားတော့ဘာဝေအဲဒါဗျာဒါကြောင့်ကိုနဲ့နှုတ်နဲ့ကျွတ်လွန်ပြီးမှတော့ဘာလုံးလုံးမှမရတော့ဘူးဆိုတာကိုပြိတ္တနားလဲပါစိတ်နဲ့ပြမရင်တောင်းပန်ကြတော့လို့ဖြေတယ်ဒါကြောင့်လို့ဒီကတာအိတ်ချင်းချာနေတဲ့လတ်တင်နေတဲ့ဘဝခန္ဓာအစဉ်အနာဂတ်မဖြစ်သေးသမျှအပြစ်နဲ့မကင်းဘူး။ဒါကြောင့်အနာဂတ်ဖြစ်ပြီးတိုင်အောင်ဒီအပြစ်ကိုထိန်းသိမ်းပြီးတော့ကိုယ်နဲ့နှုတ်နဲ့စိတ်နဲ့မပြစ်မအောင်ကြိုးစားထိန်းသိမ်းကြ။နားလဲပါလား။ပါပါဗျာ။ခိုင်းနားလဲရဲ့ဆိုလက်ဥကြီးရှင်ဘုရားရှင်ဘုရားတပည့်တော်များသည်တပည့်တော်များသည်ဘုရားတရားသံဃာဘုရားတရားသံဃာရတနာသုံးပါးရတနာသုံးပါးဆရာမိဘဆရာမိဘအနန္တ၅ပါးအနန္တ၅ပါးကုသိုလ်ကြီး7ပါးတို့အားကုသိုလ်ကြီး7ပါးတို့အားယမမိတော်ယမမိတော်ကြည်ပါစေကြည်ပါစေပြည့်မရှိတော်ပြည့်မရှိတော်ကောင်းကျိုးချမ်းသာကောင်းကျိုးချမ်းသာရှင်ပါစေရှင်ပါစေဤနှစ်တွေဖြင့်ဤနှစ်တွေဖြင့်ယူသေးစွာယူသေးစွာရှိခိုးပူဇော်ရှိခိုးပူဇော်ဘုရားမလျော့ဘုရားမလျော့တော်ပါဤတော်ပါဤရှင်ဘုရားဘုရားဘုဆုံးတည်ပြီးအောင်ချာတကြိမ်မီကောင်းမှမှပြန်ထောင်းမှလက်ကလေးအောက်ချပြီးကောင်းသုံးကညင်းတာပုတ်တင်ညရှိခိုးနီးနော်ဘုရားဘာသာလူရှိခိုးနီးမဟုတ်ဘူးဗျာရတာလေးကုန်းကုန်းပြီးတော့ပေါ့လေဘာသာပြောလူဆုံးပါပြီရကတော့ရဟောပါသံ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 အဲ့ဒါကာရဝိကေဘုရားပါပါဘာဘုရားပါပါကာရဝိကေဘုရားပါပါကာရဝိကေသုဒ္ဓသူများအတိရိုက်ဖြစ်တတ်တဲ့သံစဉ်ဒီလုံးသချင်းကိုအရှက်မရှိတဲ့မျက်နှာနဲ့သုံးပုတ်တရားပေးပြီးတော့ငါဆိုတာကာရဝိကေကိုယ်သားနဲ့ကိုယ်ဒီလုံးကိုသချင်းပေါ့အခုလည်းတကယ်ဟဲ့ဆိုင်လိုက်လိုက်တိရလာမဟုတ်ဘူးအမေပြေလူကြီးကမှများချဖို့ရလို့ရတော့ဘာသာဝါသမမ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 မဆိုတာလေအဲ့ဒါကြောင့်ဘုန်းကြီးတို့နေပြီဆိုပြီးတော့ဒါလေးကိုရှင်းပြအဲ့လိုတကယ်တိရကြရလောက်ပါမှသာနဲ့သန့်စင်သောမွန်မြတ်သောအကျိုးတရားတွေရနိုင်တယ်ဗျာကိုင်းခွင့်တရဏဂုံသုံးပါးဆောက်ပြီးမယ်ဘာလို့လဲတရဏဂုံသုံးပါးဆောက်ပြီးပါဗျာဒီတရဏဂုံသုံးပါးဟာအင်မတန်ကြိုးကြီးမှာဟိန္ဒူဂရိဆိုင်သမမင်းမင်းစင်ဘာသာကြားများကတို့ဗုဒ္ဓဘာသာပဲပြောပြောင်းရရင်ဘာမှမလုပ်ဘူးဘုရားတရားသံဃာအပေါ်စိတ်ချယုံကြည်ကိုပြုလိုက်တဲ့ကောင်းမှုမကောင်းမှုဆိုတဲ့အလုတ်ကထ
ဆိုကိုင်းအချို့ရဟောဒီငါးမျိုးယုံကြည်တဲ့စိတ်နဲ့တရဏဂုံသုံးပါးဆိုလိုက်ဗုဒ္ဓအာသာဝေဖြစ်သွားတယ်။ငါးပါးတည်လာလို့လို့တည်သွားပြီ။အဲဒါကြောင့်တရဏဂုံသုံးပါးသည်လူတို့ရဲ့အသက်ပေါ့။ဘာပါလဲ။လူတို့ရဲ့အသက်ပါ။လူတို့ရဲ့အသက်ဟာတရဏဂုံသုံးပါးပါဗျာ။အတူတူပဲ။တင်လာခြင်းဝှချင်းနဲ့ခေါင်းဝေးပြီးလာခြင်းအဝတ်ဝတ်ရုပ်နဲ့ဒီလာခြင်းဖြစ်သေးဘူး။ရှေးရရောတပိတိလာရှင်လောင်းအဲ့ဒီတရကုသုံးပါးကိုပြီးပြည့်စွာဆိုနိုင်မှလူလာရှင်ဖြစ်တယ်။ဘာဖြစ်တယ်။လူလာရှင်ဖြစ်ပါဗျာ။လူလာရှင်ဖြစ်တဲ့နေ့တိုင်းလိုက်တယ်။လူလာရှင်ဒီလဘာနှပါ။ကဲဟိုတရားဘောကမနာခဲ့ရတာခုမှအိတ်နာရတာ။လူလာရှင်ဒီလဘာနှပါ။အိုင်းတို့နိုးပါဗျာ။အိုင်းတို့နိုးပါဗျာ။ဟုတ်လား။เอ้ยปัญญาทานน่ะมันไม่ติดออกเปียวบ่เออตระณกง3บาทซื้อหิ8บาทดีละอลุโลตีตวบิตริกิยะ85บาทแท้73บาทอภิณณเตยา10บาทแท้93บาทญามาปัญญาดีละ10บาทดีละบ่หลอกละ93บาทครับเอ้ออลุโลตีตวลุดีละ10ဖြစ်ตวบิครับถ้าอย่างตระณกง3บาทดีละ10โตอัตตဒီလားရှင်တို့အသက်ဟာတရဏဂုံသုံးပါပါဗျာနောက်တော့ကိုရင်ဝှချင်းလဲခေါင်းရင်အင်္ဂါဝှထားရုံနဲ့ကိုရင်မဖြစ်သေးဘူးရှေးရရတပီးကိုရင်လောင်းမှာအဲ့ဒီတရဏဂုံသုံးပါမှာပြီးပြည့်စွာဆုံးနိုင်မှာကိုရင်ဖြစ်တယ်အဲ့ဒီတရဏဂုံဆုံးနေတဲ့ကြိုင်နဲ့တဲ့လိန်ဆယ်ပါးဒန်းဆယ်ပါးဝူကြီးဆက်လေးပါးပေါင်းတရားတစ်ဆက်ကိုသင်ခဲ့34ပါးရှိပါသေးတယ်ချက်ပြတ်တယ်လို့များတွေ့ရင်တော့နိဗ္ဗာန်ရောက်ကြတာဘယ်လောက်ရသွားမလဲ34ပါးပါဗျာနောက်သိက္ခာ85ပါးထဲအာ39ပါးပါမမဝါ0နိုင်မှရှိသေးတယ်အဘိနတရား10ပါးထဲ139ပါးအဲ့ဒီကမှဝါဝါနိုင်ဖြစ်တာလားပုံမှတ်မိတာပေါ့ဒကာကြီးကလဲတယ်ဟမ်လူငယ်ကလေးတွေမမှတ်မိမှသူကဂျားထောက်ထောက်ပြတော့ဟာနဲ့မမှတ်မိပါလားကိုရင်လေးသီလဘယ်လောက်ရှိတယ်139ပါပါဒုံလဘဖြစ်ဖြစ်ငယ်ပြီဖြစ်ဖြစ်တောင်းအပ်ဖြစ်ဖြစ်မြို့ဘဖြစ်ဖြစ်ကိုရင်မှန်ရင်သီလဘယ်လောက်လဲ139ပါပါအဲ့ဒါပဲဒါကြောင့်တဏ္ဍဂုံသုံးပါးဟာအသက်ပါဗျာဘုသူ့အသက်တော့ကိုယ်ရင်တို့ရဲ့အသက်ကိုယ်ရင်တို့ရဲ့အသက်ဟာသရဏဂုံသုံးပါပါဗျာနောက်တကယ်ဟာခဏချင်းရဲ့လည်းခေါင်းရည်တင်သားဝန်ထားယူနေရန်ဖြစ်သေးဘူးဟောဒီသရဏဂုံသုံးပါးကိုရှေးရရတပည့်ယဟန်လောင်းတာပြီးပြည့်အောင်ဆုံးနိုင်မှယဟန်ဖြစ်တယ်ဘာဖြစ်တယ်ပြီးပြည့်အောင်ဆုံးနိုင်မှယဟန်ဖြစ်ပါပြီယဟန်သီလ129ပါဟမ်ဒါလေးတော့မှတ်မိသေးတယ်တော်သေးတာတွတ်တော်ဝင်သေးတာပေါ့နော်ပါလေနဲ့တဲ့လဲပြီးမဲ့တွတ်တော်ဝင်သွားသေးတာပေါ့အေးအဲ့ဒါတရား30နဲ့အမှတ်129ပါအေးနောက်ဘုရား9ဝါမြောက်ပါမှာယဟန်ကိုကမဝါသာနဲ့ပြင်ပေးရတယ်။အရင်တော့ကတော့ဘုရား9ဝါအတွင်းမှာတော့တရဏဂုံ3ပါးနဲ့ပဲပြုပေးရတယ်။ဒါကြောင့်တရဏဂုံ3ပါးဟာပါလေဇာတော်ပြရဲ့အသက်ပါယဟန်တို့ရဲ့အသက်ဟာတရဏဂုံ3ပါးပါဗျာအေးအဲ့ဒါကောက်ချက်ချလိုက်ပဲစိတ်ဆွမ်းကြီးပဲတော့ကပြောကြတယ်စိတ်သာရှင်းသောဖရာဝါပါဘုရားတို့တရားဓမ္မတွေလည်းဒီတရဏဂုံသုံးပါးဆိုတာပဲဒီစကလုံးနဲ့စလုံးရင်လည်းမပို့ဒါပေမဲ့တို့လူတွေကြတော့ဒီလားရှင်းလည်းမဖြစ်ဘူးကိုရင်လည်းမဖြစ်ဘူးရားလည်းမဖြစ်ဘူးဘောက်လို့ဒီလားရှင်းဖြစ်လို့စိတ်ကိုရင်ဖြစ်လို့စိတ်ရဟန်းဖြစ်လို့စိတ်ကမရှိပဲဘူးဒါကြောင့်ဒီတရဏဂုံသုံးပါးစလုံးရင်ရောအခါရာအတူတူပဲဟောဒီလားရှင်းကြတော့ဒီလားရှင်းဖြစ်ခြင်းနဲ့စိတ်ကြောင့်ဘာဖြစ်ဒီလားရှင်းဖြစ်ပါဗျာကိုရင်ဖြစ်လို့တဲ့စိတ်ကြောင့်ကိုရင်ဖြစ်ပါဗျာယဟန်ဖြစ်လို့တဲ့စိတ်ကြောင့်ယဟန်ဖြစ်ပါဗျာဒါဖြင့်လောကမှာဘာအရေးကြီးဆုံးစိတ်သာအရေးကြီးဆုံးအေးစိတ်အရေးကြီးဆုံးပဲဗျာအဲဒါကြောင့်မင်းရလက်ထက်ကသိက္ခာပုဒ်ကြီးများလို့လူထွက်ခြင်းနဲ့ကိုရောလေးကိုမင်းရများလို့တခုနဲ့နိုင်အောင်ထိမ့်မလားထိမ့်မယ်ဗျာအဲ့ဒါပါစိတ်စိတ်တခုထိလိုက်ကြာနေပြည့်တယ်အလုံးထိမ့်မိတာဖြစ်စိတ်ကကြံပြီးမှနှုတ်ကပြောတယ်စိတ်ကကြံပြီးမှခန္ဓာကိုယ်ကပြုတ်လောက်တာမှန်ရလားမှန်ပါဗျာဒါလည်းဒုက္ခရမမြတ်တိကဒါကတည်းကညီငါပြောမိတာစိတ်မပါပါဘူးအေးပြောတယ်စိတ်မပါလို့လူတွေကဘယ်လိုလုပ်ထားတာပါပါပါပြီးတာတသက်မဲ့ဟောလောက်တာ
အဲ့ဒါကြောင့်အဲ့ဒါလေးကိုလည်းအထုပဲယူဆိုင်ကဲဒီလောက်ဆိုင်တတ္တိကြီးမတဲ့တရဏဂုံသုံးပါဆိုလိုက်ကြပါဘုရားသရဏံဘုဒ္ဓသရဏံကိစ္ဆာမိဓမ္မသရဏံကိစ္ဆာမိသံဃသရဏံကိစ္ဆာမိဒုတိယမိဘုဒ္ဓသရဏံကိစ္ဆာမိဒုတိယမိဓမ္မသရဏံကိစ္ဆာမိဒုတိယပိသံဃသရဏံကိစ္ဆာမိတတိယပိဗုဒ္ဓသရဏံကိစ္ဆာမိတတိယပိဓမ္မသရဏံကိစ္ဆာမိတတိယပိသံဃသရဏံကိစ္ဆာမိသုံးချိန်ဖယသေဖယဘုံဘွားဘုံဘွားနှလုံးသားဖယဒေဝာဤနှလုံးသားဖယဒေဝာဤသုံးချိန်တရားသုံးချိန်တရားကိုလိုဘွားနှလုံးသားဖယဒေဝာဤသုံးချိန်သံဃာမြတ်သုံးချိန်သံဃာမြတ်ကိုလိုဘွားနှလုံးသားဖယဒေဝာဤအေးအဲ့ဒါသူတော်ကောင်းတို့ရဲ့နှလုံးသားမှာဘုရားဗန္ဓစုထည့်လိုက်သုံးစုပါဗျာနို့နောက်တစ်ခါထပ်ဖြေပါဦးဟမ်25ပြီပါဗျာနောက်တစ်ခါတစ်ခါထပ်ဖြေပါဦး106ပါသာကူပါ34ပါဗျာဗုဒ္ဓံသရဏံကိစ္ဆာမိဘယ်နှလုံး7တုံးဟမ်ဒီလောက်လက်ချိုးပြရတာတော့မပြောတာဘူး။မနေ့ကဈေးဖွေမှချိုးလေးလေးလေးဝယ်ပြီးတော့မူဆူချောင်းအပ်ပြီ။ဘယ်နှလုံးလဲ။7လုံးဓမ္မန္တရဏကိစ္စာဓမ္မန္တရဏကိစ္စာ7လုံးလေး24ပါ။အဲအဲ့ဒါဓမ္မတစ်ချိန်မှာ24လေး။အဲဒုတိယမိဘယ်နှလုံးလဲ။24ပါ။ခိုးချာခိုးချာမှလူတိုင်းပဲ။เอตุติยามิ4ลุงโบวา10ลุงน่ะบ่า12ลุงบ่า12ลุงลุงดิ36เออดุริยะจีนมาบะยาบ้องบ่ลောက်ได้ไล่ได้36ครับใกล้ปฐมาจีน24น่ะบ้องเนาะ60ครับ60ตติยะจีนก็36บ้อง96นี่เนาะอูยายลောက်แล้วเลยโซไล96บ้าနှလုံးသားနှလုံးသားဘုရားဒေဝာကြီးရာဒေဝာကြီး96ပါးနှလုံးသားဘုရားဒေဝာကြီး96ပါးနှလုံးသားဘုရားဒေဝာကြီးအေးအဲ့ဒါမှတကယ်ဘုရားအစ်စ်ဘုမြေဆိုင်ဘုရားတွေရှင်တို့ရုပ်ွားတွေကတော့တဲရားလို့ဘုရားတကဘုရားအမှာခေါ်ခါရတာပဲသူတယ်တကယ်ကတော့သူ့ကိုဘူရိုသားနဲ့ဖက်ဖို့နဲ့ရက်ပလိုက်ပျောက်သွားပြီနှလုံးသားမရတဲ့ထားတာမပျောက်ဘူးသားရှင်ပြည့်စက်တောင်သွားရောဒါကြောင့်အတူယူကြီးရခရစ်ယာန်เจ้าနေမှာကြည့်တယ်ရှေ့အလူကမဟုတ်ပါဘူးကလေးတို့ရဲ့ပိုက်ခိုင်းတဲ့ဘုရားတဘို့ရာဒါကြောင့်ဒီကဘာမှာခရစ်ယာန်အများဆုံးသိပါအေးအဲ့တော့ဘုန်းကြီးတို့ကကတော့ဒါသိပြီဆိုပြီးတော့ကဘုရားကတပါးတော့ကောင်းတော့ဒူရမ်ဂျာရီယမ်တန်ရမ်ဆိုလို့ရအတိဘယ်ကရှင်းရှင်းမပြတော့ဖြစ်ကြတာနဲ့ပြီးပြီးသွားဒါကြောင့်ဘုန်းကြီးတို့ကအတိဘယ်ရှင်းပြဒီလူတွေရှိတယ်အဲ့ဒီကနေကြီးကုန်ငယ်ကုန်တော့အရှင်းရှင်းတင်းတင်းပြသွားတော့ဟောတလုံးသားတွေကဘုရားဘူရူသားနဲ့ထိုးလို့ပြောက်လားဘက်ဖိုးနဲ့ကုတ်ထိုးလို့ရောမရပါဘူးအဲ့ဒါဒါကြောင့်ယဉ်ကျေးမှုသင်္นานနေပါလေကဘုန်းကြီးတို့လေးတက်ကြောင်ကြီးစောက်ပြီးတော့ပြနေတာဒါတော့ဘုန်းကြီးတို့တိတ်တိတ်ခိုးပြီးတော့အလူရဲ့ပြကျောင်းပိတ်တဲ့အချိန်ဆရာဆရာမတွေနဲ့ကျောင်းသားတွေအစီမပြေခင်အဘယ်လိုများလို့ဆိုပြီးတော့ခိုးခိုးပြတာအေးအဲ့ဒါယဉ်ကျေးတဲ့နှလုံးသားဘုရားတဲ့တာကဘုရူသားနဲ့ပဲဖိုးနဲ့ထိုးလို့မရဘူးနော်အဲ့ဒါကြောင့်အဒီအဒီဘိုးဘွားမိဘများကကိုသားသမီးမြင်းမြများကိုသင်ပေးကြပါတော်ကြီးရရနေဟုတ်လားတစီကြောက်တစီမကြောက်တစီမကြိုက်ဘူးဘာညာမဖြစ်ဘူးဘောဟေးဟောဖောက်ဖွားကဖို့ဖို့ကမုံမိုးဘလောက်ပြင်းမဲဒါတနေ့ဘယ်နှပေါင်းဆိုသားမဟုတ်လည်းပြေဟုတ်လည်းပြေးနေရတာပဲဒါနဲ့ဆိုခိုင်းတော့ပြေးတယ်လို့လည်းတမိုးရှိတယ်ယူတယ်လို့လည်းတမိုးရှိတယ်တစ်ချိန်ကတို့ပြောခဲ့အနာရဘိတစ်သေးကြီးမှာသားသမီး
အရင်9ရောက်ရှိပြီမွေးသားတွေပေါင်း6ရောက်အရင်မှာဘာငယ်စုလကလာလာသိုးပေဘာလဲကိုနီယာစီကလည်းဘသူလဲမောင်ကာလာဒီနီယာညာကလည်းဘသူလဲမောင်ပါလာဘာကြီးရဲ့ကုန်သိက္ခာငွေကြီးနဲ့ဆိုပြီးတော့ရှော့ပြန်တယ်အဲ့တော့ဘာကြီးကငါဖားငင်ရှိရတန်းတယ်ဒီကလေးဒီလူမယူရလို့နေတော့အပင်ငရဲသွားတော့မှာပဲငါလည်းဖားငင်ကောင်းတယောက်မပိတာပဲနေမယ်အဲ့တော့ဒီကလေးကိုဒိမ်မာရင်ကြီးအောင်ငါဘယ်လိုလုပ်ရမလဲအဲ့နောက်ဆုံးကြတော့တရားတရားပြီးပြီးတော့ဥပုသ်ဆောင်ဆောင်ခိုင်းနောက်ကြတော့တထောင်ပေးပြီးဘုရားနာနိုင်တဲ့အခါအဲ့ဒီမှာသဘောထားပြောင်းပြီးသူ့စိုက်တင်လိုက်တာမောင်ကာလသောတာပန်တည်သွားတယ်မောင်ကာလဘာဖြစ်သွားလဲသောတာပန်တည်သွားပါလေဖြောအာသမီများသာသမီများရှင်အာဘိုလ်လင်းရှင်အာဘိုလ်လင်းနာရဝိလာသာသမီများစံထားစီခြင်းတတာကာလจิตာကာလจิตာစေသာသွန်သင်သာတော်သည်တရားပေတရားပေရှောင်းရေဥပုပ်ဝင်ရှောင်းရေဥပုပ်ဝင်တထောင်ပေတထောင်ပေနာယီတရားပေနာယီတရားပေကဲတို့เจ้าနာယီအနာရမီယသားလေးငွေကြီးနဲ့ထားရောက်ပြီးတင်ပေးလိုက်တာဘာဖြစ်သွားလဲသောတာပန်ပြီးသွားပြီအဲသောတာပန်ဒီအပေရကပိတ်သွားပြီအပေကြကြသူသက်သက်သုံးသာကိုသူသားအရာလွန်ကျူးမူးမွာလိမ့်လိမ့်လည်းပြမူးရတော့ပေတော်မှမပြူတော့ဘူးအပေကြတဲ့ဆိုတော့အဲ့ဒီ၅ပါးတစ်မျိုးမျိုးချွတ်တယ်လို့လည်းကြာအဲ့ဒါကြောင့်ဟောဒီလိုအချက်မျိုးမှအဖို့ဓမ္မေရာဤဤကိုယ်သားမြင်လို့ကျင်တာဝင်ပြေးတာမိဘတောင်မကြည့်ဘူးအပဲမကြအောင်လို့ချစ်တတ်မှမိဘတောင်ကြည့်တယ်ဗျာမှန်ရလားမှန်လားပါဗျာဒီအဲ့ဒါကြီးရှိတယ်အဲ့ဒါကိုသဘောပေါက်ခိုင်းတော်ပြီဒါကြောင့်ဘုန်းကြီးတို့ပြိဋ္ဌာဒီတရဏဂုဏ်၃ပါးဟာအရေးမကြီးဘူးလားရေးကြီးပါတယ်ဗျာသိအရေးကြီးတာအဲ့ဒါတရဏဂုဏ်၃ပါးတီးပြီးတော့သိသွားတဲ့ပုဂ္ဂိုလ်ဟာပယ်မလာဘူးဟိုနတ်ပြီးတော့နောက်အဲ့ဒီတရငုံတီတဲ့ပုဂ္ဂိုလ်ဘုရားကသောတာပန်ဆင်းရဲနဲ့တွင်းထားတယ်အခုမဖြစ်သေးပေမဲ့အနီနဲ့အဝေးအနေနဲ့အမြအရင်နဲ့နောက်တော့ကမှမဟုတ်ချာသူကသောတာပန်ဖြစ်ပါတယ်ဒီလောက်တန်မှုရှိတာကိုဘုရားမိဘဘုရားကသာသမီလေးကိုသင်ပေးကြပါပိုက်ဆံပေးပေးရချမ်းပါစေမှန်ရလားမှန်ပါပါဘုရားဒီပရမတော်ကလေးကမဟုတ်ဘူးလို့ကျင်လို့ပဲနောက်ကြတော့မဟုတ်ဘူးသူ့သိနေတယ်ဟာသူသိသွားတို့ဘုရားရဲ့ဟလားဖေးဒီမအီခွဲညီတော်နန္ဒဆိုတာကြားဘူးလားကြားဘူးပါဗျာနန္ဒမင်းသားတပိတ်ထန်းခေါ်သွားဘုရားသင်္ဃဝတ်ထိုင်တော့အကိုကြီးကြောက်ကြောက်ရွံ့ရွံ့နဲ့သင်္ဃဝတ်တကယ်ဝတ်ချင်လားဟုတ်ရဲ့လားဟုတ်ပါဘူးဗျာဟုတ်ဘူးဗျာနောက်တရားအထုတ်တော့နတ်သမီးလူကြီးလုံးအထုတ်ထားဘာလူကြီးလုံးနတ်သမီးလူကြီးလုံးပါဗျာမဲ့ဖို့နိဗ္ဗာန်လူကြီးလုံးဟုတ်တော့လားမဟုတ်ပါဘူးဗျာဒါပေမဲ့ဘုရားကသူ့ကိုဖြည်းဖြည်းနှုတ်နှက်ဆက်လိုက်တော့ကဘာဖြစ်သွားလဲယဟန္တာဖြစ်သွားတယ်အဲ့ဒါကြောင့်ဒုဒကရမလေးကိုသားသမီးမြင်းမြစ်တွေကိုဘာသာရေးဘက်ကအနှုညာဆုံးသိမ့်မေဆုံးနည်းနဲ့သိမ့်သိညာသားမှာမှန်ရလားမှန်ပါပါဘုရားသူများဘာသာရေးသိမ့်မေတာမြင်တယ်မလားငါးနှစ်သားသမီးလေးရသပြီးစနေတနေ့ကနေနှစ်ရက်သူတို့ရဲ့ဘာသာမသိမနေရအဲ့ဒါမာရမနာဘူးလို့မဝေဖန်နိုင်ဘူးသူတို့ဘာသာမလေးလားဘာပဲဖြစ်ဖြစ်သူတို့ဘာသာအကြောင်းကိုပြောတောက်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 နဲ့နေရာကိုပြောနိုင်တယ်တို့ဘာသာကလေးကတေဃာနီးနေပြီကိုရင်သီလဘလောက်သီလရှင်သီလဘလောက်ယဟန်သီလဘလောက်မသိသေးဘူးအဲ့ဒါကကြိုးစားကြအောင်ဟောမှန်ရလားမှန်ပါပါဗျာမှန်ပါတပည့်တို့ကြိုးစားပါလေဗျာအခုကိုရီးယားကပြီးမှတရားပွဲချင်းပါတော့တို့လူတွေကကြိုးစားတာလွဲပါပြီမှန်ပါအဲ့ဒါလည်းသဘောပါမှန်ရလားမှန်ပါပါဗျာအေးအဲ့ဒါမကြည့်ရရင်တို့လူတွေကမလူဖြစ်ပဲရှုံးတော့မလို့လို့တခက်ဖက်နောက်ကြတော့ဘလို့လို့ထူးပါဘူးဗျာဘုန်းကြီးတို့ကမပြောရပါဘူးလူဓမ္မကြီးကဆရာကြီးဥလတ်သိန်းဆိုတာရဘူးလားရဘူးပါလေအေးသူကတော့ပြောတာကွဲဆိုတာမင်းတို့လောက်တယ်လို့လုပ်ပြတာပါတွန်းနေနေတဲ့နဲ့ပြောင်းတောင်းဆိုပြီးတော့လှဲ့မင်းတို့လည်းအိမ်ကမင်းကလက်ရင်တော့လည်းရတာလေသူကတော့ဘလို့ဆိုလို့ပြောလို့ခေါင်းတာပေါ့ဘုန်းကြီးတို့ကတော့ပြောပါဟုတ်ပါလားအမှန်ပါဗျာတို့တော့ဘာသာရေးသိသိကြည်တယ်နော်ဟုတ်လားဘာသူဖြစ်ဖြစ်ကိုဘာသာနဲ့ကိုရောက်တဲ့နေရာတို့တဲ့အောင်လုပ်နေကြတာပဲအေးအဲ့ဒါကြောင့်တို့မှဘာသာတို့ဘာတာဝန်နေကြည်ပါလေဟုတ်ဆုံးလောင်းရင်လက်မရလာလိမ့်မယ်ဒေါက်တာကောဝီရာ
ငါတို့ကဆုံးသိမ်းဝဲဆုံးသိမ်းဝဲနဲ့လို့တာဘုန်းကြီးတွေအသေးကိုချက်ခဲနဲ့ထူတာသူတို့ကြတော့ဆန္ဒရကြီးဆန္ဒလာလို့စပြီးဘုန်းကြီးတွေကြတော့ဝါတွင်းတော့ပြပြီးဝါဖကြတော့ပြိတ်လိုက်တယ်ဆိုတဲ့အသွားရောပဲဘုန်းကြီးတော့ပြောရပါဘူးဒေါက်တာကောဝီကပြောလိုက်တယ်မလုပ်ပါနဲ့ဟုတ်မလားလောင်းမကိုလည်းသားနေတာပဲအဲ့ဒါလည်းလည်းချွေလောင်းတော့ပါပါပါကိုင်းတော်ပါပြီစပြီလို့ပြောတာပါအဲ့တော့ဘာသာတောင်းချီဖို့လို့တဲ့ဘာလို့လဲအဲ့ဒါတို့လူကြည်သေးဘူးနော်မှန်ပါပါဗျာအေးအိမ်တိုက်ရံငွေခုံပညာသာပြီးခဲ့တာဘာသာရေးအသိညာအများကြီးလို့သိတယ်အေးအဲ့ဒါကြောင့်ဘုန်းကြီးတို့ကရည်ချင်းမှုသင်တာနေပြတယ်ဟုတ်လားလူကြီးသူမိုက်တွေအတွက်ဟဲ့ဟုတ်ပါဟောဟိုလူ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 ကြီးသူမတွေအတွက်စကားနေပွင့်လာတာသူပြသူလာသတ္တရနေစမယ်ခိုင်းတော့ပါပြီအဲ့ဒါကြောင့်ဘာသာရေးအသိညာဟာအရေးကြီးတယ်။ဘယ်သူလဲသူဘာသာကိုလဲကိုဘာသာဘာတွေ့တဲ့အောင်လုပ်ကြမှာပဲ။ဒါတို့ဗမာပြည်မှာတွေ့ရင်အဲ့ဒါကြည့်ဖို့မြင်တဲ့နေရာနဲ့အခြားဘာသာတွေတွေ့ရင်ဟုတ်လားမလား။ဘိန္ဒူတွေကဗျာရှင်ကိုကြောက်နေပြီးတော့ခရစ်ယာန်ချက်တွေပြီးတော့အစ္စလာမ်တို့ရဲ့ပြည်တွေရှိနေတာပဲ။ကိုလည်းအဲ့ဒါအမျိုးမျိုးအနေနဲ့နိုင်ငံမှာရောက်တဲ့နေရာမှာဒီလိုပဲရှင်ပွားပြုသွားကြကြတယ်။တဘောပေါက်မလား။သဘောပါပါအေးသဘောပါပြီလေအဲ့ဒီကိုယ့်ရဲ့ဘာသာဝင်လူသားများအတွက်အကျိုးရှိအောင်လုပ်ပေးကြကိုင်းတော်ပြီဆို၃ချိန်ဖျား၃ချိန်ဖျားဘုံဘွားဘုံဘွားနှလုံးသားဖျားတေပါဤနှလုံးသားဖျားတေပါဤ၃ချိန်ဖျားဘုံဘွားနှလုံးသားဖျားတေပါဤသုံးကြိမ်သံဃာမြာသုံးကြိမ်သံဃာမြာဘုံဘွားနှလုံးသားဖျားစေပါ၏အေးအဲ့ဒီနှလုံးသားနဲ့တည်ထားတဲ့ဘုရားကဂုရုသာလုံးတန်းတန်းပဲဘုရားမတန်းတန်းနေသားကြီးမြင့်တဲ့တန်းအောင်ဆွေဆွေစေမျိုးကုန်စေသွားရော gain တော်ပြီနောက်၈ပါးသီလစောက်တည်မယ်တရားနာခြင်းကာလအမတ်နေဟလာရက်ွက်ရှစ်လမ်းသောကြာဘတ်ခွန်လောင်းအသင်းကိုဂုံပြူသောအဖြစ်ရှစ်ပါးသီလဆောက်တည်ကြရင်မကောင်းဘူး။ကောင်းပါလေဗျာ။ဘာသီလဆိုတာအိမ်မနေတဲ့ကဝတ်ကြတဲ့ဘိုးအစားများနဲ့တူတယ်။တင့်တော်ရုံရှက်လုံးမဲမို့လား။ဟုတ်ဗျာ။တင့်တော်ရုံရှက်လုံးမဲမို့ဘူးလား။ဟုတ်ပါလေဗျာ။အဲအိမ်ကထွက်တဲ့အခါမြည်သိမဆိုတင့်လွင်တောက်ပါကောင်းမွန်သောဝတ်များမဝတ်ကြဘူးလား။ဝတ်ပါလေဗျာ။အခုအမတ်နေ့ရှစ်လမ်းရက်ွက်ကလူတွေဝတ်လာတာထက်ထက်မုန်းနေနာတာလိုက်ရှုံးတော့အဲ့ဒါကြောင့်ဒီတောက်ကြပါဆိုတဲ့ဆွမ်းလောင်းသိန်းကြီးကိုဂုံပြူဆုံးအပြင်တရားနာဒုံရှစ်ပါးသီလအလုံးသဘောတူတာသဘောတူပါလေဗျာ။တော်ကြဘုန်းကြီးကပြင်းပြင်းစင်းပြင်းရောက်သွားလို့ဟဲ့မီးဘွားရဲ့ရိုက်ချက်တဲ့သားတကွာဖြစ်မှသို့လို့ပြည်သူဆန္ဒကိုအရင်ခံလိုက်လိုက်ပါအလုံးသဘောတူလားသဘောတူပါလေဗျာခိုင်သဘောတူရင်ဆိုသရှိတတ္တဝသရှိတတ္တဝမတ္တပါတတ္တပါဟာဝရတိတ်္ခာထိမ့်မာဤဟာဝရတိတ်္ခာထိမ့်မာဤဟာဝရဆိုတာဘာလဲအမြဲတမ်းပါပါဥမေတော်သားမဖြေနိုင်ဘူးဆိုပြီးအချင်းစမောသွားเออปะโซทําไมแย่เลยเนี่ยมันเนาะมาละบาเอออะล่ะแหละอะล่ะจ้ะจีบวายจีบวายดูด้วยอีน้อยเนี่ยจําไม่ได้ไงเบ้อี้เจ้ามาตัวบาอะแต่ตะตัดอ่ะอูเปียนี่ไหนมามาล่ะนี่ไหนมาเลยเปียกูไก่เนี่ยแม็จจะโบไปเยอะสิเฮ้ๆด่าတော့ไม่ปากูล่ะเอลุไม่รู้อ่ะกูอกงงเว้ยหละกูไก่เนี่ยแม็จจะโบไปเยอะสิมาบวยก็ตะไม่ตัดไม่เอาดูซะเอรามาဒီဒီနလုံးပြီးသို့ဒီနရဲ့အကျိုးဆက်လည်းအပြင်ဘဝတိုင်းအသက်ရှင်မဲ့နာကင်းမဲ့ယောဂကင်းမဲ့ဂုံမြောင်းမဲ့ရှိပွားရေးဖြစ်မဲ့လူချင်းလူကင်းပေါ့မဲ့တည်ပြီးတဲ့အခါနတ်ပြည်ရောက်မယ်ဗျာဒီတိုင်းမကြိုက်တဲ့အကျိုးများပါသေးလားပါပါဘူးဗျာကိုကြတော့တန်နဲ့စအနဲ့ရွယ်တာမလို့ချင်းဘူးသူတော်ဘာကျက်ဖိုးကနေဖာကနေဖြိုးကနေဖြားကနေဒိုင်းကနေကွိုင်းကနေဆိုပြီးတတ်လိုက်မယ်ဆိုရင်ပြာပြာပါအသက်တို့မဲ့အနာများမဲ့ဟုတ်လားယောဂထူမဲ့မကောင်းတဲ့ဆိုးကျိုးတွေအပုံနဲ့ထွက်မဲ့ခြေပါဥစ္စာပြက်မဲ့တည်တဲ့အခါကျတော့ဩမရဲရောက်ပဲအဲကြိုက်စားကြီးပဲဘုန်းကြီးတို့ကနှုတ်စကားနဲ့ဆုံးမတာဒုရားနဲ့ဆုံးမတာမဟုတ်ဘူးအဲ့ဒီနှုတ်စကားကိုထုတ်ထားတဲ့ပို့ပြီးတော့တန်မိုးရှိမှ
ဒီတိလတိတ်ခိုက်တိလသာသနာပဲဓမ္မဒီသာသနာတော်အသက်ရှင်ပါမှန်ရလားမှန်ပါဗျာအေးအဲ့ဒါကြောင့်သူတော်ဘာသတ်မှုနဲ့ပတ်သက်လာရင်ဘာကြောင့်မှမသတ်ပါနဲ့အဲ့တော့ဘုန်းကြီးတို့တယောဇနာသုတ်တံအေးမှားတော့လူသုံးယောက်ပုံပြင်လို့ပြောอ่ะပုံပြင်မဟုတ်တကယ်ဖြစ်ရလူတွေသိအောင်ငါပြောอ่ะပုံပြင်ဆိုတာကအေးအဲ့တော့ဥဥပုံပြင်လေးတစ်ခုပြောပြတူတူမလေးတို့ရေးဒီကလူကြီးတွေမပါဘူးသူတို့ကရှက်ကြောပြပြီးသုံးမလို့မရတော့ဘူးအဲ့တော့မျိုးဆက်တွေမျိုးညွန့်လူငယ်လေးတွေအတွက်တွေ့ပြောဘုရားလက်ထက်သတ္တတိညကာလတို့ကယဟန်သုံးဘက်ဘုရားသံဃာလူပိကမ္မထာနာယူပြီးတော့အရှိနောက်တောင်းမြောက်လေးပါသင်တော်ရာဒေသတွေတွားပြီးတရားအထုတ်ကြတယ်ဘာလို့ညာတရားတို့ပါဗျာအဲ့တော့တကယ်စေတနာတကယ်တရားတရားနဲ့အထုတ်တော့အခြေခံပါရမီအားလျော်စွာအချို့သောတာပန်အချို့သဂရာဂံအချို့နာဂံအချို့ယဟန်နာဖြစ်တော်မူကြရပောင်း90ဝါရီ3လားဘလောက်ရပောင်း90ဝါရီ3လားပါဗျာအဲအဲ့ဒါဘုရားနဲ့ခွဲနေရတော့အေးမိမိကိုယ်စီကိုယ်စီတရားကြီးလေရအဲ့ဒီရပြီးသောတရားနဲ့ပူဇော်မယ်မရပြီးသောတရားကိုနာယူမယ်ရည်ရွယ်ချက်ဘဏ္ဍာမျိုးတစ်မျိုးပါဗျာတိရပြီးသောတရားကိုပူဇော်ပါမယ်ဟဲ့ရပြီးသောတရားနဲ့ပူဇော်မယ်နှစ်မရပြီးသောတရားကိုနာပါမယ်ဟဲ့ရည်ရွယ်ချက်တို့နှစ်ရက်ပြပေးရပြီရောဖရာဘူးသားဘူးဖရဲလေထွက်တာပါဖရာတကယ်ကိုရင်ဖရာလက်ထာနေဘယ်လိုမျိုးရှိလဲပြောမအောင်ပြောနိုင်ရှုချဟောလားတကယ်ရှိရှိတမပါရှိကိုင်းမြေတည်အဲ့ဒါကြောင့်ဖရာဘူးသွားတာမဟုတ်ဘူးဖရဲလေသွားတာလေဘုရားဘုရားဘုရားကိုစူးစိုက်တယ်ဘုရားလက်ထားတဲ့ပုံသားမနမျိုးခေါင်းထားတဲ့ပုံသားမနမျိုးပဲဒါသိရမှာပေါ့အေးအဲ့ဒါသတိထားကိုင်းတော်ပါပြီတိရပြီးသောတရားနဲ့ပူဇော်မယ်နှစ်မရပြီးသောတရားကိုခေါင်းလိုက်တဲ့ကြည်ွယ်ချက်ဒါဒီအတုယူရတယ်တော့ဘုရားတရားကိုရောက်ပြပြင်တောင်းဆုံးမရရင်စာအုပ်ကြည့်ပြီးပြည့်ကြည့်ဆက်လုံးနဲ့ပူဇော်ခဲ့တယ်ဘောမယနာပါပါဘေးအဲ့ရမျိုးတွေရှိတာမှာအခုတော့လူစုစုနဲ့ကားမှာငါကားပေါ်ရောက်တဲ့ရောက်တတ်ကြရပေါက်တတ်ကြရပြောသွားတာရဟန်းတလုံးမှာပါပါဘုရားကြတော့နေရာပြောက်မှသူတို့ဖင်ပူရောင်းတော်မူပူးသုံးရင်အော်တော်မစ်တဲ့ဥချပြီးတော့ပြန်လာပြန်ကြတော့နေရာဖြစ်တယ်ရပါလိမ့်မယ်ကုသိုလ်ကြီးမသွားခင်ကတော့ဝင်ထွက်သွားလားဘုရားဘုရားလည်းပြန်လာတော့နေရှိဦးအပ်သမနဲ့ပဲပဲကောင်းမှာဘုရားဘုရားကကုသိုလ်မပွားပဲဘာတွေပွားခဲ့တော့အကုသိုလ်ပွားပါဘာအဲ့ဒါလို့သိရင်ပြင်လိုက်ဩပြေးတိုင်းမှန်ရလားမှန်ပါဗျာအေးအဲ့တော့နောက်ဆုံးပါပြီပြည်ကြည့်သာအောင်သာဘုရားကြည့်ယူပဋ္ဌာန်းနေယူပါဘောဗျာကိုတတ်တယ်များမတ်တယ်များတရားနာနဲ့9မိနစ်10မိနစ်15မိနစ်နာယူတော့တနာကြီးဘောမှန်ရလားမှန်ပါဗျာအခုတော့မရောက်ဘူးတဲ့ဗျာရှောက်လဲစားဘူးတဲ့ဝယ်စားခဲ့ပြန်ရတော့ဉာဏ်ဖြစ်ပြန်လာဗျာကိုင်းတော်ပြီအခုကုန်းကြောင်းရှိလာတဲ့သံဃာတော်တွေရွာတယ်ရွာမီးလာကြီးကားတော့ပြန်လာတော့ချိန်ခိုက်မီးကွင်းစွတ်ပြီးတော့ကြပြေးတာမြင်နေဟာတဲထူတာပါလားတွေ့ရမဲ့ကောင်းကောင်းမလကမီးကွင်းကအထက်ကကြီးကားကအောက်ကြီးကားကအထက်ကမီးကွင်းကအောက်မီးကွင်းကဘယ်ဘက်ကကြီးကားကညာဘက်ကအေးမီးကွင်းကညာဘက်ကကြီးကားကဘယ်ဘက်ကလွတ်နိုင်တဲ့ကြောင်းကြီးအများကြီးရှိတွေ့ရမဲ့ကောင်းကောင်းပဲမရလားချိန်တိုင်းမိခွင်းသွတ်သေးတာမြင်ရတော့ဘုရားထံရောက်မှရှောင်းမယ်လို့မှတ်ခဲ့ကြတယ်ဒုတိယရေရောက်ရှိလာတဲ့သံဃာအဖွဲ့လေးပေါ်မှာတဲ့အဲ့ဒါရေလည်းရောက်တော့ကြောက်ချတယ်လို့ငြိမ်းနေတော့ကာလကံဒီဆိုတဲ့လူယုံမှာမဲချတယ်ဗာမဲချလူယုံမှာမဲပါဗျာအေးသုံးချိန်တိုင်းတိုင်းလေသူကြီးကတော့မဲပေါက်လို့တန်ဃာအဖေအမဆန်းသာဆိုတာလိုပဲလေတကြီးကသူ့အမျိုးသမီးရဲ့လက်ဝယ်ရတနာကြီးချွတ်ပြီးတော့လည်းဘဲမှာသဲအိုးဆွဲရေထဲချတ်ထားလိုက်မှမြားအဟုန်တပွဲလေလေးပြင်းပြန်သွားသွားလေပေါ်ပါလာတဲ့တန်ဃာတော်ကြီးကဟာတဲထုသမှာလာ
ေးလူပေါင်းများစွာရာပေါင်းများစွာတဲ့ကဒီကလေးမှာမဲသုံးကြီးချပြီးတော့သုံးဆွဲချပါခံရတဲ့ဘုရားထံရောက်မှရှောက်မယ်မှတ်ခဲ့ကြတယ်တတိယကုံကြောင်းရှိတာလေသံဃာတော်တွေတနေဝင်တမောချုပ်တော်ဝင်တပင်းနာပြီးတော့မှမိုးချုပ်တော့နေရာပန်ကြတော့ရှင်မြတ်တို့လည်းခုနပါကူထဲမှာမေယာခုနှစ်ခုရှိတဲ့သွားရောက်လာနေအပန့်ဖြေတော်မူကြပါကိုရောခုနပါလဲကိုရောဝင်သွားရောမိုးမရောလေးမရှင်မဲနဲ့ကြောက်တုံးကြီးပိတ်တာခုနှစ်ရက်ကြာဘယ်နှစ်ရက်ကြာခုနှစ်ရက်ကြာပါဗျာအတွင်ပုဂ္ဂိုလ်တွေကလည်းဘယ်လိုအားထုတ်လို့မတုံတုံမလို့ပြင်မက်ကကိုရောကလည်းရွာပေါင်းခုနှစ်ရွာတကားတကားမတွေနဲ့ဂျူနဲ့တုတ်ကုန်နဲ့ကောတရက်လည်းရက်သုံးရက်လေးရက်ငါးရက်၆ရက်တုတ်တုံမှမလို့ခုနှစ်ရက်ကြာတော့အလိုလိုကြောက်တုံးကြီးပွင့်ဒါနဲ့ကိုရောခုနပါဘုရားထံရောက်ပရမကုံကြောင်းရှိလာတဲ့သံဃာတော်ကြီးမာမြင်ခဲ့တော့မိခွေဆွတ်တဲ့ခြေကောက်ပြင်ပါလေဗျာမိခိုင်းကြီးခြေခွေဆွတ်သေးတာလားဗာမြင်ခဲ့တော့ခြေကောက်ကိုခြေခွေဆွတ်တာပြင်ခဲ့ပါဩမိခိုင်းကြီးခြေခွေဆွတ်သေးတာဟုတ်ပြီဟုတ်ပြီနော်အေးအဲ့ဒါဘာလို့လုံးလုံးလျှောက်တော့ဘုရားကဘာလို့မပြူမိမိပို့ပါကိုပြုတဲ့ကကိုသာကာပါကိုထံပြန်ကိုပြုတဲ့ကကိုထံပြန်ပါအေးကိုထံပြန်တာအဲ့ဒီကြီးကနေအတိတ်ဘဝကလယ်သမားဖြစ်ခဲ့နွားတော်မကြမ်းမလို့နလား၃လရုံဘုံငနဲ့လဲနလား၃လရုံဘုံငနဲ့လဲအော်သူလဲလေတွင်းနဲ့သားဘုံမျိုးလို့ကိုကြီးမစားသူ့လိုမကြတဲ့အတ္တဆံပြီးတော့ဒီလောက်အိတ်ချင်းနဲ့နွားပါသူနွားလည်းပြီးခေါယုပမိရှုသတ်လိုက်ပါဏာတိပါဒကံဘာကလဲခြေသားတို့အဲ့ဒီလေသမားနွားတော်ကတတ်မှုကြောင့်နွားရမှုတပင်းအယေတဘဝနွားရမှုတပင်းငရေတဘဝနွားတကောင်လုံးရဲ့အမွေးမြင်တဲ့အမြငရေနိုင်ဘဝပေါင်းများစွာခံစားရရဲ့ငရေကလွတ်ပြန်တော့အယူပြောက်တော့အနံ့ကြာအနာပြောက်တော့အနေရွတ်ကြဆိုသလိုပဲတဲ့ကမ္မတရိကကကမ္မဝိပါကသူပြုတဲ့ကာ၌လွတ်လောက်တဲ့ကောင်းကင်ပြန်မယ်မိမိကွင်းစွတ်သေးရတဲ့ခုနှစ်ဘဝရှိပြီဘယ်နှဘဝခုနှစ်ဘဝပါဗျာယဟန်သံဃာတွေတွေ့တဲ့အချိန်ကိုမေယျရှင်ရဂဏတ္တတာမင်းတို့ချောင်းဘဝကမမြင်ခဲ့ဘူးနောက်ဘလောက်ခါရမယ်လဲမပြောနိုင်ဘူးတဲ့ဘာတကောင်သတ်မှုနွားတကောင်သတ်မှုကြောင့်အကယ်၍လူတယောက်သတ်မယ်ဆိုရင်ပို့ပြီးတော့အပြစ်မကြီးဘူးလားအပြစ်ကြီးပါလေဗျာအပြစ်ကလေးတည်းပြောရအောင်เจ้าไงนี้นี้เลยล้างจนจริงตอกฉินน่ะไม่ตอกแยกออกมาลงอเป็ดไม่จีบูล่ะจีจีบาเลยครับอกายเฮ้ยล่ะตีล้างจริงตะบาตะมั้ยซื้อยังอเป็ดปูจีบาเอ้กูยังตะบาตะมั้ยซื้อยังอเป็ดปูจีบายันหันตางาตะบาวะเนี่ยตัดมิมั้ยซื้อยังอเป็ดปูจีบามั้ยครับโยไล่ปาโยไล่ปาอ้าลงจาเอาโยไล่ปาဟုတ်တယ်လေတရားနာတာဒါအကုန်လုံးတစ်မျိုးလုံးမှာမဟုတ်ပဲเนเนလေးล่ะအဲ့တော့တရားနာလာတဲ့ဟာတွေကိုပြန်ပြောပြရအောင်ပြောတာပါပါဗျာသဘောပေါက်ပါသဘောပေါက်ပါကြီးဗျာဟုတ်ပြီအဲ့ဒါကဘုန်းကြီးတို့ဒါယဟသံဃာတွေတွေ့တဲ့အချိန်ကိုဘုရားကဏ္ဍတာနောက်တစ်ခုလေးပေါ်ပါလာတဲ့သံဃာတော်တွေကလေသူကြီးကတော့ဘာဖြစ်တယ်ရေတဲ့သဲဥဆွဲပြီးရေတဲ့ချပါဗျာသဲသဲဥနဲ့ရေတဲ့ချရဲ့သဲဥဆွဲပြီးတော့ဒီထဲချတ်တာမြင်နေပြရဘာဖြစ်လို့လဲဆိုတော့ဘယ်သူမှပြူမိမိပို့ပါကိုပြူတဲ့ကကိုထံပြန်ပါဗျာကိုထံပြန်တယ်အဲ့ဒီလေသူကြီးကတော့ဒီအတိတ်ဘဝကလယ်သမားမယားဖြစ်ခဲ့အဲ့ဒီတဲ့သုံးဘဝလာ၄ယောက်ကြာတော်တဲ့ပုဂ္ဂိုလ်ကသူ့အပေါ်တတ်မှတ်တဲ့တဏှာလောဘကြောင့်လာပြီးတော့ခွေးဖြစ်တဲ့ငါကခွေးသူကလူဘဝကြီးမတူပါလားမစင်စားနိုင်ခွေးဆိုတာအသိဉာဏ်မရှိဘူး။ဒါပေမဲ့ငါမယားဖြစ်ခဲ့တဲ့အသိကြတော့ရှိတယ်ဗျာ။ဘလောက်ကြောက်ကြရကောင်းလဲတိရစ္ဆာန်။လူလူစဉ်းစားနိုင်ခြင်းနဲ့ညာရှိသလား။မရှိပါဘူးဗျာ။အေးဒါကြောင့်ဒီဘွဲမှာအကောင်ကြီးတွေတရားနာမလား။ရှင်နေမြင်းနေကျွဲတွေလွားတယ်။အကောင်သာကြီးတာသူတို့ကအသိဉာဏ်ရှိလား။အသိဉာဏ်မရှိပါဘူး။တို့လူရဲ့အကောင်ငယ်ပြီမဲ့ဉာဏ်ရှိပါတယ်။အဲဉာဏ်ရှိတယ်။အဲ့ဒါအဲ့ဒါ။အခုခွေးကအဉာဏ်မရှိတော့ငါကခွေးသူအားလို့ဘဝကြီးမတူပါလားမစိစားနဲ့။ငါမယားဖြစ်ခဲ့ဘူးတဲ့ဆိုတဲ့အစွဲကြောင့်
အဲဒီမှာသွားရတဲ့ခေါက်ခေါက်ပါလို့ယတိဝါဒတွေကမုတ်ဆိုးတစ်ပိုင်းမိမ့်မရရဲ့ခွေးခေါ်ပြီးတော်တော်သွားပြီသမင်းတွေရေငယ်စိုက်ဆက်ဖို့ပရဘာမြရာကလေးမလဲအဲ့လိုနဲ့ပြောင်းရလောင်ရတယောရတော့ဟင်ငါအရှက်ရအောင်လုပ်တဲ့ခွေးပဲတနေ့တယောက်ကြတာလည်းတော့သမင်းဖို့သွားတဲ့အခါကျိုးလေးတစ်ချောင်းယူသွားခွေးကတော့ကပါလျောက်ကြစားပြီးတော့မြေကန္နာရောက်တော့အဲ့ခွေးလည်းပဲကျိုးရစချီနော်အဲသမင်းအိုးကျိုးရစချီတဲရီအပြည့်ထက်ပြီးငါအရှက်ရအောင်လုပ်တော့ပြေပြေရောဟဲ့ရေတဲ့ကျွန်းချထားခဲ့သည်ပါဏာတိပါဒကံပါကမလေးပါဏာတိပါဒကံပါဗျာရှင်သားတို့အဲ့ဒီလည်းမမရခွေးတကောင်ကမှုကြောင့်ခွေးရအမွေးတပင်အရေတဘဝခွေးတမွေးတွင်အရေတဘဝခွေးတကောင်လို့ရမွေးမြင်တဲ့အများအရေမှခံရပါလေငရေ၌ဘဝပေါင်းများစွာခံစားရငရေကလွတ်ပြန်သောအယူပြောက်သောအရာအယူပြောက်သောအနှံ့ကြံကြလေငော့နော်နော်အနာပြောက်သောအနာရွေ့ကြံအနေရွေ့ကြံဆိုလိုပဲကမ္မတရိကကမ္မဝိပါကကံရင်းကံဓာတ်နေအပြင်နဲ့အခုလိုလှေတည်ပြီးကြတော့ဖြစ်တဲ့လူယုံမှမဲကြလို့ရေထဲမှာသဲဝဆွဲချသတ်ခါရသည်ဘဝအရှိတရားဘဝပါဘောတရားပါဗျာဒါဟာသူတို့မြင်လာတဲ့အချိန်ကိုဘုရားရှင်ရံကနတ္တမင်းတို့ကိုယ်စားကိုယ်ပေါ်မတွေ့ခဲ့ဘူးနောက်နောက်ခါရအောင်လည်းမပြောနိုင်ဘူးတဲ့ဘာတကောင်သမ်းဘူးခွေးတော်သတ်ပြီးတယ်အကြွေလူတွေရောက်တိုက်ရင်ပိုပြည့်ကြီးပါဗျာအတိလာကြီးတပါးတိုက်ရင်ပိုပြည့်ကြီးပါဗျာကိုရင်တပါးတိုက်ရင်ပိုပြည့်ကြီးပါဗျာယဟန်တပါးများတိုက်ရင်ပိုပြည့်ပြည့်ကြီးပါဗျာပို၍ตาย၍လွန်၍ပြည့်ကြီးမယ်ဗျာပြောလိုက်ပါပြောလိုက်ပါအားလုံးကြအောင်ပြောလိုက်ပါဟုတ်တယ်လေတရားနာမလာလဲလေအများကြီးဟုတ်လားပါပါအေးတို့ကနေဟောလို့လာခဲ့တာလူတို့ပါမြန်မတန်နဲ့နော်ဒီတော့အဲ့ဒါမတ်တင်ဘေးထိလိုက်မယ်သဘောပေါက်လားသဘောပေါက်ပါဗျာအေးနောက်တောင်းတကြီးခြည်လာတဲ့ဘာငါတော့ဘယ်နှပါးခုနှပါးပါဘာပိတ်ခုပိတ်ဘယ်နှရဲ့ရာခုနှရဲ့ရပါဗျာဘာကြောင့်ကြောင့်မေးတော့ဘယ်လိုမှပြုမိမိပို့ပါဗျာကိုသူတက်ကကိုထံပြမှာမင်းတို့ကိုမယဟန်သံဃာဖြစ်တာလေဘုလုံးကနွားចောင်းသားခုနှစ်ဖော်ဖြစ်ခဲ့သူများနွားတွေကိုတနေ့နေ့တနေ့လားနေ့ရက်ဒီစကြက်ကြောင်းပြီးတော့မှနွားចောင်းလာခဲ့တနေ့ဖုတ်တီးတကောင်တွေ့တော့ပျော်စီပြက်စီဖာညာဟိစီကြဟိဒီဘက်ကပြီမတွက်စီနဲ့ညာသာပေးပြီးတော့ဝိုင်းလိုက်ကြအသက်ပေးကြခိုးကြီးသည်နီးရတောင်မှုတဲ့ဝင်ပြေးရ။ဟာကနေ့တော့နွားတွေပြန်ပြီးဖမ်းဖို့ခြင်းမရှိတော့။နောက်ရမှဖမ်းမယ်လို့တရောက်တော့ခဲပေါက်ခုနှစ်ပေါက်ပိတ်ခိုက်တာ။ခုနှစ်ရက်ပြည့်မှဒီနေရာပြန်ရောက်ပါ။တို့ပိတ်ထားတဲ့ခိုးကြီးရှိအောင်မလားလို့ဖွင့်ကြည့်တော့မှမစားပြရေငတ်နဲ့နှုံးချိခွေပြီးတော့နေတဲ့ခိုးကြီးမသိယုံတမဲကြ။ဟာတနာစရာမတတ်ကြပါဘူးနဲ့။ပေတိပရမသိတ္တဝဝိသေတိတဲ့ဟောကြောကောင်းကိုကုတ်ပြီးလွတ်လိုက်ပြစိတ္တာတို့ဖို့ဖို့မသားလို့ပါဏာတိပါဒကမထိုက်ပါဏာတိပါဒကမထိုက်လို့မရဲတော့မကြဒါပေမဲ့သကဘုံကဝတ်မှာအမြဲငရဲမှာအပမင်းတို့ငရဲမကြပြီမဲ့လို့ခုနှစ်ဘောဆုံးတဲ့အခုလို့ဂူပေါက်ပိတ်ခံရသည်က14ဘဝရှိပြီဘဏဘဝ14ဘဝပါဗျာဘာတကောင်ပိတ်လောက်တော့ခိုးတကောင်ပိတ်လောက်ပြီးတော့ပဲရေဒီယောက်ထောင်ချမယ်ဆိုရင်ပို့ပြီးတော့ဒီလားကြီးတစ်ပါးမှထောင်ချမယ်ဆိုရင်ပို့ပြည့်ကြီးပါဗျာကိုရင်တစ်ပါးထောင်ချမယ်ဆိုရင်ပို့ပြည့်ကြီးပါဗျာယဟန်တစ်ပါးထောင်ချမယ်ဆိုရင်ပို့ပြည့်ကြီးပါဗျာပြောလိုက်ပါပြောလိုက်ပါအားလုံးကြအောင်ပြောလိုက်ပါဘုရားနာတော်ကအနေနဲ့လေနာတဲ့လူတွေရှင်မွားပြောတော့သူတို့လည်းကုသမများဘူးလားများပါဗျာကိုမကိုသိသွားလို့ပြင်လိုက်ရင်ဒုဒကာကမှတိတ်တောင်မိုးရှိပါပိဋိပရမသိတ္တဝဝိသေတိတဲ့ဟောကြောကောင်းကိုကုတ်ပြီးလွတ်လိုက်ပြစိတ်သားတို့ဖို့ဖို့မသားလို့ပါဏာတိပါဒကမထိုက်ပါဏာတိပါဒကမထိုက်လို့မရဲတော့မကြဒါပေမဲ့သကဘုံကဝတ်မှာအမြဲငရဲမှာအပမင်းတို့ငရဲမကြပြမယ်လို့ခုနှစ်ဘောဆုံးတဲ့အခုလို့ဂူပေါက်ပိတ်ခံရသည်က14ဘဝရှိပြီဘယ်နှဘဝ14ဘဝပါဗျာဘာတကောင်ပိတ်လောက်ဘုဒ္ဓကောင်ပိတ်လောက်ပြီးလို့ကဲရွေးဒီတယောက်ထောင်ချမယ်ဆိုရင်
ပို့ပြီးတော့ဒီလားညင်တစ်ပါးမှာထောင်ချမယ်ဆိုရင်ပို့ပြည့်ကြည့်ပါဘုရင်တစ်ပါးထောင်ချမယ်ဆိုရင်ပို့ပြည့်ကြည့်ပါဗျရဟန်းတစ်ပါးထောင်ချမယ်ဆိုရင်ပို့ပြည့်ကြည့်ပါဗျပြောလိုက်ပါပြောလိုက်ပါအားလုံးကြအောင်ပြောလိုက်ပါရနာလာပြီးအနေတယ်လေနာတဲ့လူစင်မွားပြောတော့သူတို့လည်းကုသိုလ်မများဘူးလားများပါဗျာကိုအမကိုသိသွားလို့ပြင်လိုက်ရင်တို့တကာကအမတွေတိတ်တန့်မှုရှိပါမယ်မဟဲ့လားမှန်လားပါဗျာအဲ့ဒါပါဗျာဒါပေမဲ့ဒီသုံးခုထဲမှာကြည့်လိုက်ကိုရောခုနှစ်ပါးဘယ်ဟပြန်လာတော့ကိုလာဘုန်းကြီးအယုတ်ကလေးလို့ပြောတယ်တော်ကြဟိုယုတ်လေးမှတ်ပြီးအိမ်ပေါ်တင်ထားရသွားကြအေးဘာတယ်လဲမသိတာယဟန်တရားအတုရာကပြန်လာခဲ့သူတို့ယဟန်တာဖြစ်ခဲ့အဲ့ဒါကြောင့်သူတို့မှာ14ဘဝနေပြပြပါအဲ့တော့ဒီဝိတု၃ခုလည်းကိုကောက်ကြည့်လိုက်မယ်ပြည့်သူတို့က14ဘဝမြောက်မှာအာထုလို့ဝွတ်ကျွတ်တာနော်မှန်ပါပါကဲ၍5ဘဝလောက်ကအာထုရင်ဘာဘွားလဲ5ဘွားနဲ့ပြပြ2ဘွားလောက်ပါအာထုတ်ရင်2ဘွားနဲ့ပြပါဒါဖြင့်တရားကဖြည်းဖြည်းအာထုတ်ရမှာနောက်ကြမှာအာထုတ်ရမှာအများများအာထုတ်ရပါဗျာတော်သားများများအာထုတ်ရမှာနောက်ကြမှာအာထုတ်ရမှာများများအာထုတ်ရပါဗျာအဲ့ဒီဒီကလုံးလေးရွှေချပြဖတ်မှုတဲ့ထက်ဖရားနေနေရပါရိတ်တာကခေါ်လိုက်ရတာဒီအိုနာချူကအမလီအပြန်တော့မှာကောက်ရိုးထူထူနဲ့ပို့ပါကိုယ်လက်ထက်ဒီတော့အချောင်းမသာချနိုင်ပါဘူး။တက်ကမတရားကငငယ်အာထုရမလားကြီးကောင်းကြီးမှအာထုရ။ငငယ်အာထုရပါပါဗျာ။လက်နည်းဆုံးဖြစ်မှာတော့အုံမိုးလည်းမတန်နိုင်ပါဘူး။အင်းရန်လည်းမတန်နိုင်ပါဘူး။သဘောပေါက်ပါပဲ။မှန်လားပါဗျာ။အိမ်အလုံးမရပါနဲ့လူတွေလည်းကြွရိတ်တာကြွရိတ်တာကြွရိတ်တာ။လာလိုက်ပြီးတော့အိုနာနဲ့ချိုးခိုင်းကြီးပဲ။ဟမ်เออไอ้อะไรนี่แหละตบปอกอย่างโอ้ถ้าอย่างเงยๆเตียอาตุมาบวชหาสิทธิ์ชั้นตาได้เออติชู่อยู่จริงนี่เนี่ยฉันญาติโตเตียวนไว้บดีน่ะไปบวชอย่างรู้ติชาอยู่ล่ะวิฑากะ9เนี่ยตะมีอ่ะตอดาบันตีราวิฑากะ9เนี่ยตะมีอ่ะตอดาบันตีราอยวยย่อโลโกปัญญาอุรณะเนี่ยญาติตา20มีเลียมี8000ญาบาเดတို့လူတွေကတရားအထုတ်ကိုဖို့တုံးနဲ့လွဲပါပြီးတော့ရေအောင်နေတယ်တခြားနေပါမှန်ရလားမှန်ပါပါအေးငငယ်ရွယ်အထုတ်တော့ကံကားမရတော့အပြစ်မဖြစ်တော့ဘူးအပြစ်ဖြစ်တဲ့လို့လုံးဝကိုမလုပ်တော့ဘူးမှန်ရလားပါပါဝိသကာကိုကြည့်နော်ခုနှစ်တည်းသမီးကဘာဖြစ်တယ်သောတာပန်ဖြစ်ပါတယ်ဗျာနောက်ကျတော့အဝါမပြူဘူးလားအဝါပြူတော့အဝါတွေပြူမို့လားအေးအဲ့ဒါလည်းဒုပရိသသတိထားအောင်ညာကိုင်းတော်ပြီဒါကြောင့်သေရှိတတ္တဝါသေရှိတတ္တဝါမတ္တပါမတ္တပါသာဝရတိတ်ခာထိမာဤသာဝရတိတ်ခာထိမာဤမပေဥစ္စာမေဥစ္စာမခိုးပါခိုးပါသာဝရတိတ်ခာထိမာဤသာဝရတိတ်ခာထိမာဤဘယ်ကြီးကြောင့်မှမခိုးရဘူးနော်မှန်ပါပါជីវ័យជីវ័យလူတွေအိမ်တော်ပြန်ချမိုင်မိုင်ကြီးဘယ်ကြီးကြောင့်မခိုးရဘူးနော်ခိုးရင်ဘာဖြစ်တော့အပြစ်ဖြစ်ဖြစ်တနည်းပြောရင်ဘာသာရေးတကလုံးငရဲကြီးတယ်ခိုးမှငရဲကြီးတာမဟုတ်ဘူးနော်ယာသူနဲ့အာနာနဲ့အုတ်စုနဲ့အနိုင်ကျင့်ရင်လည်းငရဲကြီးပါလေပြောလိုက်ပါပြောလိုက်ပါအလုံးကြအောင်ပြောလိုက်ပါခိုက်ဆိုရပါဘူးပမာတို့ဒီမန္တကြီးဆောက်ကြတော့ပရမအဘွားစီပိုင်းဒီပါရီရွှေပါညာတပြီတော့မှအာသူနိုင်လေးရတယ်ချုပ်ချထားတယ်ဓမင်းသားကြီးတောက်ကြည့်တော့သူကနိုင်လေးမေ့နောက်တစ်ခွက်ကဟာနိုင်လေးကောင်းအင်း2000 3000တော့တာမယ်ငါပေါ်တာပဲဆိုပြီးယူထားတယ်ယူပြီးမှအတွေးပေါက်ဟဲ့သူနိုင်လေးတန်မိုးရှိတယ်သူလည်းမြန်တို့မှမှမပြန်ထားတယ်မရတော့ခိုးမှုကထိုက်ထိုက်သူများပြည့်ချီကိုခိုးလို့သောစိတ်ပြည့်ချီစီလို့သောစိတ်နဲ့ဆန်းကြီးတပြားရွေ့အောင်လုပ်လိုက်အဲ့ဒါခိုးမှုပဲဗျာလွတ်ဖို့မလွယ်ဘူးနော်မှန်ပါပါဘာသာရေးအသိဉာဏ်နဲ့တကယ်ဘဝတုတ္တရှိပြီးတော့သူတော်ကောင်းထံရှိကတ်တဲ့ပုဂ္ဂိုလ်မှလွတ်အောင်ယူနိုင်တာဒါကြောင့်အချိန်ကမြန်မာနိုင်ငံဟာအခိုးကင်းတဲ့နိုင်ငံလို့ဆိုတာခုံယူခဲ့တော်ခုကိုယ်ငါတို့ရဲ့အဖို့ဆရာယူပါခင်သူတို့ကဘာသာကြလူမျိုးကြဗမာပြည်လာပြီးတော့မှဈေးရောက်ဈေးရောက်တော့သူကအငါမြင်းသမားတွေအထံသမားတွေသွားတနေ့ကျတော့သူရောင်းရလို့ငွေတွေကိုအိတ်ကြီးတဲ့ထည့်ပြီးသွားလိုက်ရတယ်သွား
ခยีတထောင်နာမေမနာအဲ့မနေ့ကျတော့သွားလို့သိနေတယ်အဲ့ဒါကြီးမိတ်ပြီးသွားတယ်။နိုင်ပေါင်းများစွာသွားပြီးဟာဟိဟိရကြအောင်။ဒါဖြစ်လို့လည်းငါငွေရင်းကအဲ့ဒီမိတ်နေတယ်။ဟိုကိစ္စပြီးပြန်သွားတာသွားတောင်းဝန်ယူတယ်။သူကလည်းစဉ်းစားတယ်။ပြန်လာလို့တွေ့ရင်ဒီမတွေ့ရင်နှခါပန်းပန်းနေကြလိမ့်မယ်ဆိုပြီးဆက်သွား။ရောင်းပြီးပြန်လာတယ်။အဲ့ဒီသူအဲ့တဲ့နေရာသွားကြည့်ခြင်းကတလက်မှမနေရမရဘူး။တပြားကမပြောက်။တို့ပမာပြီကြည်သာမထိမ့်သိမှုလားထိမ့်သိပါလားထိမ့်သိနေဟောအခုကကြတော့ဗါတဲ့ဟိုမော်တော်ကားတွေမှာရေးထားတာထားသွားပြန်ကြည့်တတိရှိမိမိပြည့်ပြည့်မိမိတောင်းဟုတ်ဗျာဒါလေးမှမရဘူးလားထားသွားပြန်ကြည့်ရှန်ရှိဖြစ်စီရှားဝဲပြီးပါဆပရာယူပါတယ်ဗျာဘယ်တော့မှမပြန်ရဘူးလို့မလီလီလီအခုတော့အပြည့်ဆုံးနိုင်ငံလို့ဖြစ်နေပြီနော်ကိုရှင်တရားတွေပြည့်စုံကုန်ပြီဟုတ်ပါလားအဲ့ဒါလေးတွေသိထားဒါကြောင့်မပေဥစ္စာမပေဥစ္စာမကိုပါကိုပါသာဝရသိက္ခာထိမဤသာဝရသိက္ခာထိမဤသာဝရသိက္ခာထိမဤထိမဤနေဒီလိုဒိဋ္ဌာရေကလေခါလဲကိုရိကွက်တွေလည်းပြောက်စပိန်းလည်းနှစ်ဆင်းရှိရှိမတော်ကားတော့လေးစီးရှိရှိအဲ့ဒါကတော့နိုင်ငံတော်ကိုရေစက်မချပဲပြလိုက်တယ်လေးချင်းကိုင်းတော်ပါပြီစပိလို့ပြောတာညားတယ်ပြောလဲပြောတာပေါ့ဟုတ်မလားပါပါအေးဒီကမပေးတဲ့ပြည်သူယူကိုမယူနဲ့မိသားမပွေးမွေးဟုတ်တဲ့သားတဲ့မပွေးမွေးဟောကိုင်းရင်တဘဝပဲသေးတာသူများပြည်ကြီးခိုးမှုကတော့တွားရောရောဘဝဆက်တိုင်းခွေးအပြင်နွားအပြင်ဆင်းအပြင်မင်းအပြင်နဲ့တွားကျွန်ခံရောရောကြောက်เสียမကောင်းလားကြောက်เสียကောင်းပါလေဗျာကြောက်เสียကောင်းရင်မကိုနဲ့မယူနဲ့မှန်ရလားပါပါဗျာကိုင်းတော်ကြီးရှေ့သွားမမြင်ရခြင်းရာမမြင်ရခြင်းရာမကျေပါမကျေပါသာဝရသိက္ခာထိမ့်ပါပြီဟယ်လိုဟယ်လိုဘာပြောတာသာဝရသိက္ခာထိမ့်ပါပြီဆိုရင်တော့ယောက်ျားကြီးဘုန်းကြီးဟုတ်ပြီးတော့မိန်းမကြီးဖတ်တယ်လို့ဟုတ်တယ်သာဝရထိမ့်မယ်ဟုတ်မိုးလုံးကြီးမူသာဝရတဲ့ပါသွားပဲနော်တရားနာရာထိမ့်မဤပေါ့ဥပုံနေကြတော့ဥပုံစောင်းရာထိမ့်မဤတန်ရာတန်ကြီးလို့ဘူးထောဘောဘူးသူသူသူမိုးလုံးလုံးမျိုးတော့ပေါ်တော့မနော်အေးအဲ့ဒါတည်းကအဲ့တော့ကိလေသာမကင်းလို့အိမ်တော်မူတာကိုအပြစ်လို့မပြောလို့ဒါပေမဲ့ဒီလုံငါဟာညံ့တယ်ဆိုတာကတော့ဘုရားကပြောတာဓမ္မစကြာတရားမှာပါတဲ့ဒီတော့ဆုံများဆုံမလားလို့စီးွားချတာလေဟုတ်လားဒီတော့ဘံမောပေါ်တုဒ္ဓနိကောနာရီယောနတ္တတဟိတောသကလုံးငါးခုနဲ့ပြပြောတာဟိနယုံညံ့တဲ့အမှုတဲ့အိမ်တော်ကြီးလုံကကိရိတာမကင်းလို့ပြကြပြီမြညံ့နေမှုတဲ့ကံမောတဲ့ကိုတိုင်းစုံပြီသားလူမိုက်လူရိုင်းတို့ရဲ့လုံကန်းနဲ့ပေါ်တော်တဏီကအောက်တန်းသာပုထုရှင်တို့ရဲ့လုံကန်းနဲ့ဟောအနာရိယမြင်များပြုခြင်းအရိယသတော်တည်းရဲ့လုံကန်းမဟုတ်ဘူးတဲ့အနတ္ထသာရင်တော့အကျိုးမဲ့ကိုဖြစ်ဖြစ်လဲမရညာမှမပြောနဲ့သမီးသားဘဝကြီးပါဟမ်ကြီးစားလူလူပါတဲ့လေဥနုကြွက်ခပ်ပြီးတော့နောက်ကျော်ခုတ်ကြတားကြဓာတ်တို့တွေဖြစ်တာလေဒါကမပိုင်မဟုတ်သေးဘူးဘယ်တော့ဒီစီးပွားမဲ့တယ်ဆိုတာကြည့်တာအဲ့လီမယားပြတ်သွားရင်တော့မယားတီဓာတ်ကြည့်တယ်တွားရယ်အဲ့ဒါကြောင့်လုံးဝယရိပြစမတနိုင်ငံ၄ရက်ဟလားရှိခုနှစ်ရက်ဒီကျေခုနှစ်ရက်ဒီတလမှာ၄ရက်တော့ဖြင့်အဲ့ဒီမမြတ်တော့အကျင့်ကိုမကျင့်မဲနဲ့ဖြည်းဖြည်းဆိုပြီးတော့ဖြတ်တော့ပါတဲ့သူကယုံညံ့နေမှုပါပဲတဲ့အဲ့ဒါဘုရားကပြောတာမကျင့်နိုင်လေဘုရားကဖမ်းလို့ဖမ်းစီးလို့စီးပြစ်လို့ပြစ်ခတ်လို့ခတ်ပါဗျာဘုရားဟောတဲ့အတိုင်းပြောရတာလေမှန်ရလားမှန်ပါပါခိုင်ရှိသွားသကားလိညာသကားလိညာမပြောပါပြောပါသာဝရသိက္ခာသိပါပြီတကယ်ရောထိနိုင်ပါလားပြောလေတကယ်ရောထိနိုင်ပါလားအခုမှကြိုးစားပါဦးမယ်ဆိုရင်တော့သင်ကြီးတကားရောက်ပြီနော်မှန်ပါအဲအဲ့ဒါလေးသတိထားဟိုဥပုံပြင်လေးတစ်ခုပြောရအောင်
တူတူမာများအတွက်လေရှင်းတော့ကလူတယောက်ကဝါရီကိုနှီးစိတ်ချပြီးတော့ပုတ်တိတ်ကက်တိတ်ထမ်းရောင်းလမ်းကျင်ပြီးတော့ဘင်းရဲ့နန်းတော်နာရောက်ဟေးကဒါဘင်းရဲ့နန်းဒါမျိုးတွေမရောက်ရအောင်မင်းမသိဘူးလားဟာငါတော့လည်းလွန်လာပြီလောက်အောင်တော့ယုံမှာသိပါလေဒါတင်းပါလို့လာရောက်တာကျွန်တော်ပုတ်ပြီးရထူးလို့ဘာတို့လဲကွာဟွန်းခင်ဗျားတို့ရှိမှမပြောနိုင်ဘင်းရဲ့ရှိရှာမှပြောနိုင်တယ်အောင်ပါပုဒ္ဒါထားမိမယ်သူကတော့ပညာရှိတာဘာတယ်လို့ပုဒ္ဒါထားမိတယ်သူကပြည်ရှိတာအေးဘယ်ကြမှာပြောနေဘယင်းရှေ့ကြမှာပြောပါအဲ့ဒါအေးအတွေ့ကိုဘယ်လောက်ကောင်းပါ့မလဲဘာကြောင့်လဲဆိုတော့အထက်ကမသိဘူးအောက်လည်းကအမိတ်အမိတ်နဲ့ဆိုပြီးလှုပ်ချရတယ်လှုပ်ပြထားတယ်အေးအဲ့ဒါဟိုတုန်းကပြောပါလေမကောင်းတဲ့ကိုယ်တော်တွေရှိနေတော့ကောင်းတဲ့ကိုယ်တော်တွေကဥပုပ္ပဝါရဏမပြုတ်နိုင်ဘူးဘယင်းကငါရအောင်ကိုက်ခွာမင်းတို့တန်ဃာရီဥပုပ်ပြုအောင်လှုပ်လိုက်အဲ့တော့သူကဒီအမိတ်ကိုဘယ်လိုလှုပ်ရမှာလဲမမေးဘူးသူလည်းနားမလဲပြန်လည်းမမေးရဘူးလေဟိုကလည်းမမေးရအောင်လှုပ်ထားတာကိုအေးအဲ့ဒါနဲ့ဆိုတော့သူတို့အချင်းချင်းမသိတဲ့လူနဲ့နားမလဲတဲ့လူချင်းတွေ့သွားတာပေါ့ဟဲ့ကငါဘုန်းကြီးဒီဥပုပ်ပြုအောင်လှုပ်ရမယ်ဘယ်လိုလဲဟောပြီမှလားမပြီဘူးလားမပြီဘူးတတ်ပြီကွာဆိုဟာအကုန်လုံးတတ်ပြီဒါပြီပါရောလားအဲ့ကြမှာဘယင်ကားတည်ဟဲ့မင်းတို့ဘယ်လိုလုပ်ကြလဲကျွန်တော်မျိုးကြီးတော့ဥပ္ပိုလ်ပြုမလားမပြုရင်တတ်တာပဲပြောဟာငါအဲ့ဒါမျိုးခိုင်းတာမဟုတ်ဘူးဥပ္ပိုလ်ပြုအောင်မင်းတို့အလိုရှိရတာဒီဖြည့်ဆည်းဖို့ကိုငါကပြောတာဒါပေမဲ့တတ်တာလွန်သွားပြီအဲ့ဒါကြောင့်ပုသမပြောခင်ဗျားတို့အောက်လက်ငယ်သားတွေရှိရောနိုင်ဘူးတဲ့ဘယ်ကြမှာပြောနိုင်မလို့ရှင်ပြေရှင်းကြပါပြောပါအဲပုသမရောင်းပါအုံနောက်ရှိသေးမဟာအဲ့ဒါနဲ့ဘုရားရှိရောက်မေတော်ဘုရားဘုရားသူဗုဒ္ဓေသူပါတဲ့အဲ့မင်းဗုဒ္ဓေဘလို့ထူတော့ကျွန်တော်မျိုးပုတ်ကိုမှတ်ပြီးအတွင်းကိုဝင်ကြည့်အထက်ကြီးနတ်ပြီးထောင်တာမြင်ပါလေအောက်ကြီးငရဲ့ရှိတာမြင်ပါလေဒါပေမဲ့မိစ်ဖြစ်ပုဂ္ဂိုလ်မှမြင်နိုင်ပါလိမ့်မယ်ပိုင်လိုက်ကုန်တော့မိဘွားတဲ့ပါတယ်နော်ရိုက်ချက်ကမယားပါလာပါအဲ့ဒါနဲ့ဘယင်းရှင်သားတော့အငဲတန်းကစကြည့်ထဲဝင်ကြည့်ထက်ကြည့်တော့ပါအောက်ကြည့်ပါပြင်မန်းကတော့မျောနေကြည့်သွားတယ်ဟေးဘာမြင်တော့ဆိုတော့မမြင်တော့ဘူးမမြင်ဘူးအမှန်ပြောရင်ငါလည်းအရှက်ရမငါအမိပေးတယ်ကလေးကလေးဖြစ်လိမ့်မယ်ဒီတော့မြင်ပါတယ်ဗျာဘာလို့ထားလဲလိမ့်တာပါဗျာဟုတ်ပြီနေလားကလေးရောက်ကွယ်လူလိန်တော်လိန်မမသိဘူးနော်လူလိပတ်သက်ပြည့်ရိုက်ခိုင်းရိုက်မဲ့လူတွေနဲ့တူတယ်ဘာလို့ထားတာလဲလိန်တော်ပါဗျာလိန်တာအဲ့ဒါနဲ့ဒီပုတ်ထဲကအဲအဲ့ဒီလူကြီးရလာတယ်ပြန်လာတဲ့သံဃောနောက်တစ်ယောက်လည်းမြင်ပါတယ်ဗျာနောက်တစ်ယောက်လည်းမြင်ပါတယ်နောက်ဆုံးဘုရင်ကြီးအလဲရောက်မလာပါဆိုတော့အရှာရှာပြုံးတော့ဝေသည်တိပြီးတော့ပုတ်ထဲတွင်ကြည့်လိုက်အထက်ကြည့်တော့ပါအောက်ကြည့်တော့ပါအဲ့တော့ဘုရားကောက်ချက်ချလိုက်ဒီထဲရောက်ရင်ဒီလိုပဲလိမ့်စားကြရပါလားဗါတယ်ဒီထဲရောက်ရင်ဒီလိုပဲလိမ့်စားကြပါလားဘယ်သူကပြောဘုရားကြီးရောက်ဘယ်လိုပြောဒီပုတ်ဒီထဲရောက်ရင်ဒီလိုပဲလိမ့်စားကြပါလားဘသူကပြောရှင်ပင်ပြရပါဗျာဘယ်လိုပြောတော့ရမင်းနေမှာသူတို့ပါပါငါတို့ကတော်တော်မေးတာဒါကိုရီးယားကလောက်သာအပိုင်းသက်ရှိရောက်နေပြီဒါချစ်နာသမီးလေးချစ်အိမ်မဲ့ဒါမျိုးတော့သိတာသူတို့ကအေးအဲ့တော့ဒီတဲရောက်ရင်ဒီလိုပဲလိမ့်ပြောပါအေးလိမ့်စားနေကြတာပါလားတဲ့အဲ့ဒါနဲ့ပြင်ဘက်ကလူတွေကတော့အင်းငါတို့ကတော့စားဝတ်နေရောမတတ်တာလို့လိမ့်လိုက်ရဘယ်ရဲ့ဥက္ကဋ္ဌရွှေကိုယ်တော်ကြီးကတော့ဘယ်လိုပြန်ပြောဗာလိရွှေလန်းချောရှင်ဝင်းဘိုးတော်မြတ်ကြီးဟောဗာဗျာမြေတော်ပေါ်တော်ဘုရားအဲ့တော့ဘင်းကြီးမျက်လုံးပြုပြီးနေရွက်ကားသွားပြီတင်းတော့ကဒီထဲရောက်ရင်ဒီလိုပဲစိတ်စားငါကမမြင်တာကိုမမြင်မှုအမှန်ပြောရင်ငါလည်းအရှက်ရငါရင်မဲတော်ခမဲတော်တွေလည်းကလေးကချင်းဖြစ်လိမ့်မယ်ထူပါဘူးမြင်ပါတယ်ဗျာကလေးတို့လေပုံပြင်ကလေးကတော့ဒါပါပဲကိုယ်ဇာကလိညာဇာကလိညာမပြောပါမပြောပါသာဝရသိက္ခာသိက္ခာအေးပြောရတဲ့ညီရင်ကြီးမညီရင်တော့တကယ်သာကြောပုံတွေကမူတာဝမိုးလုံးကြီးတဲ့ပါတော့မယ်ဗျာ
လည်းညိုးထိုးတယ်ကလက်ကြီးတမ်းပြီးမှနေမကောင်းဘူးလို့ထိုးတာလားကိုကြီးကကိုွေးပြီးမှနေမကောင်းဘူးလို့ထိုးတာကိုကြီးကကိုွေးပြီးကိုကအရင်လားသူကအရင်ကိုကအရင်ပါဗျာဘာလို့လဲဒီလိုလုပ်နေမကောင်းဘူးလို့ပြောတာမဟုတ်ဘူးဒီကနေကိုွေးပြီးတော့နေမကောင်းဘူးလို့ပြောတာကိုကြီးကဘယ်နှချောင်းလဲအေးချောင်းပါဟုတ်ဟုတ်လားလေးချောင်းနော်သူများကြီးကတချောင်းပါအဲတချောင်းလည်းညို့သူကိုထိုးတော့သုံးချောင်းပြန်ရှိပြီပြီရတော့ဒါလက်မထားတော့မှလက်မမတော်ပဲနဲ့ကိုယ်လိုက်လေးချောင်းပြန်ရှိပြီပြီရတော့သူ့ကိုနောက်မှကိုရှိကတော့လက်ညို့ထိုးကိုဂျိုးနေတာတနောပြောလိုက်ပါပြောလိုက်ပါအားလုံးရအောင်ပြောလိုက်ပါကိုင်းဆုံးဘူးရဲ့သေးသာဘူးရဲ့သေးသာမတုံးပါတုံးပါသာဝရတိကာဒီကာပြီသတင်းစာတွေပါအောင်ပဲဟာလေတော်သေးတယ်ကြောပုံးပါစေအတွင်းမုန်းတဲ့နာရီတွေပါပါမယ်နော်အေးအဲ့ဒါတတိထားအဲ့တော့မူသေးပါရောင်းလည်းမရောင်းဘူးဝယ်လည်းမဝယ်ရဘူးဗျတောင်းမှစားမှမဟုတ်ရောင်းရဖို့ကိုင်းရင်ဒီတစ်ခါကိုထိတာလေဒါတို့လူကြီးတိလအကြီးတိလဆိုတာရှိကံတိလဆိုတာဘာလဲရှိကံပါဗျာအေးအခုကြည့်ပါလေကျောင်းနေပါလေဆိုတော့ဘာလဲရှိကံအစာစာသင်ကျောင်းကစာသင်ကျောင်းကလို့ပြောတာလားမဟုတ်လားပါပါရှိကံရှိမှကြီးပွားတာတွတ်တက်တာရှိကံမရှိရင်ကြီးပွားကြီးပွားဘူးမတွတ်တက်ဘူးအဲ့တော့ကြီးပွားတွတ်တက်ခြင်းတိလလုံးအောင်ဒီတိလပါဠိလိုမြန်မာလိုရှိကံမလားမှန်ပါပါအေးအဲ့ဒါတည်းဒါဒါကြောင့်ဘုရားသာသနာကို2,552နှစ်ကြာပြီမပြောက်ပြောက်တာအဲ့ဒီရှိကံပဲလောကမင်းနေဆိုတာကိုတက်လာကိုထင်ရဥပဒေရေးကြတာပဲမဟုတ်လားဘုရားဥပဒေရဲ့သာသနာ9000အပိုလိုမရှိွက်တိဘယ်မင်းတက်လာတာဘယ်ဆိုးတက်လာတာဘယ်သခိုးတက်လာပေါ့ဟုတ်လားဘုရားဥပဒေကနှုတ်သိမ့်ရှိလားမရှိပါဘူးရှိဘူးဗျအဲ့ဒါလေးပဲသဘောပေါက်ဒါကြောင့်ဘုန်းကြီးတို့လည်းပဲဒါဥပဒေကိုလိုက်နာနေရတဲ့ဘုန်းကြီးတို့ယဟန်သံဃာတော်တွေ298ချက်ဥပဒေကိုလိုက်နာနေရတာအဲ့တော့ကိုဥပဒေအကြောင်းလေးတော့ကိုလည်းပြောအောင်ပါဘာလို့မဟုတ်ဘူးလားဟုတ်ပါတယ်ဗျာအေးဟုတ်ပါတယ်သူပြီးတာပဲထောက်ခိုင်းပြီးသွားတာပါဟုတ်တယ်လေအေးအဲ့ဒါကြောင့်ဘူးရဲ့သေးသာဘူးရဲ့သေးသာမတုံးပါမတုံးပါသာဝရတိတ်ခထိမဤသာဝရတိတ်ခထိမဤသွေးဆက်တစ်ထောင်နဲ့မှအရက်30ချသွေးနာပေါင်းပါသွေးဆက်တစ်ထောင်မှအရက်20 30ထည့်လိုက်အဲ့လိုလူစိတ်ပြောက်ပါဘူးရှူကြုံမှလည်းမသိဘူးချီးဖို့မှလည်းမသိတော့အရက်သမားလေအဲ့ရှုပုံသားလည်းအိတ်တာပဲမဟုတ်လားအိတ်ပါပါရှိပုံသားရောအိတ်ပါပါအဲ့ဘုရားမလားမိတရားမလားမိတန်ခါမလားမိပါဟုတ်လားသာသမီးဇနီးမယားဘာမှသိတော့ဘူးဗျအရက်ကိုတစ်ခွက်တောက်မှပြင်မရှက်ကြောက်ရုပ်မှားတဲ့ဟောအရက်တစ်ခွက်တောက်လိုက်ရင်မရှက်ကြောက်ရုပ်မှားပါအေးဘုရားမတစ်ခွက်သာကိုကလူကအရက်တောက်ရတယ်နောက်ကြောက်တော့အရက်ကလူကိုတောက်သွားတာကြီးပဲဒါကြောင့်မာပေါင်းများစွာ85ဒီလူရည်သေးတာကြောင့်ဖြစ်တာဗျာအဲဒါကြောင့်ဘုရားကမင်းတို့တကယ်အေးချမ်းပါရမှုလို့ရင်အဲ့ဒီအရက်တော်ချင်းသိခါဘူးရောင်းရွယ်ချင်းသိခါဘူးမလုပ်ပါနဲ့ရွှေညာတော်ကြီးနဲ့ဟောခဲ့တာသဘောပေါက်ပါသဘောပေါက်ပါအဲဒီသဘောပေါက်ရင်တော်ပြီဆိုဘူးရည်သေးတာဘူးရည်သေးတာမတုံးပါမတုံးပါသာဝရတိတ်ခါတိတ်ပါဤသာဝရတိတ်ခါတိတ်ပါဤလွယ်ညစာဤလွယ်ညစာမစားပါမစားပါဟာဟဲ့လို့မမလို့မိဘူးတာပါလေကတော့ပါရှင်နဲ့တင်တယ်တရားနာတော့ထိမ့်ပဲတရားဝတ်ပြီးအိုးလုံးပေါက်ခလုံးမျိုးအဲ့တော့ဒါလည်းပဲသဘာဝပေးတဲ့ဥစ္စာကအငတ်ခံခိုင်းတာမဟုတ်ဘူးပြီကကုသိုလ်အမြတ်ချုပ်ချုပ်ဘာလို့လဲကုသိုလ်ဖျားကြောတာပါဗျာအဲ့မိသားစု900ဥပုံနဲ့ခလားတလား၄ချိန်ပေါ့ဘုရားမှာတဏ္ဍကိုသမင်း900လုံးနဲ့တွက်ကြည့်ရင်900ရှိတဲ့ညနေသားမသားရင်ငွေ2500ပိုမလာဘူးလားပိုလာပါလေခင်ဗျာဆိုတော့1000ဒီနေ့ပေါင်2000
ဆုံးဝင်ဖြစ်တဲ့ဆုထိုင်ရင်အမောင်းဝေသိနေတော့ဘုံမလားဘုလားဟုတ်လားပါဗျာအကဲရေများတဲ့ကြောင့်သောရှင်ဘုရားကဝါသူတင်ကအများကျွတ်များတရားပေါ်ရလို့စကားပေါ်ရလို့ယဉ်ကျေးမှုတင်တာနေတော့လာရင်ဟောကုသိုလ်အမြတ်မထွက်ဘူးလားကုသိုလ်အမြတ်ထွက်ပါဗျာအေးပြီးတော့ထမင်းတဏ္ဍမှာအနည်းဆုံး2နာရီကုန်မှာမဟုတ်လားဟုတ်ပါပါဟုတ်ဗျာဟုတ်ဗျာ2နာရီလောက်မကုန်ဘူးလားကုန်ပါလေဗျာပြောတာပြောပါဘာမှမဖြစ်ပါဘူးနော်နော်နှစ်နာရီလောက်မကုန်ဘူးလားဟုတ်ပါရဲ့ဗျာအေးနှစ်နာရီလောက်ကိုအဲ့ဒီနှစ်နာရီတော့ဝိပဿနာအားထုတ်ရင်တစ်နာရီကိုကုသိုလ်ပေါင်း1800နှစ်နာရီ3600တစ်နှစ်တွက်လိုက်ရင်အမောင်တလဲတလတွက်လိုက်ရင်တောင်းကျော်သွားပြီတစ်နှစ်တွက်လိုက်ရင်ကုသိုလ်3သိန်းခွဲကျော်သွားပြီအဲ့ဒီလိုကုသိုလ်အမြတ်ထပ်ဖို့ပြားသားလားရှင်းပါရှင်းပါရှင်းပါခိုင်းစို့ဝေလွယ်ညတာဝေလွယ်ညတာမစားပါစားပါတရားနာရာထိတ်ပါဤတရားနာရာထိတ်ပါကာဝဲရှိမြင်ကာဝဲရှိမြင်အလားပြင်အလားပြင်တရားနာခြင်းထိတ်ပါဤတရားဝတ်ပြီးရင်တဏ္ဍာကိုရွက်ဦးနဲ့တဲလေးနှုတ်ခမ်းဒီတပိတ်တစ်ခွက်ခွန်အောင်ဆိုတရားနာတော့မလုပ်နဲ့အဲ့ဒါလည်းခொနကမိမသားတယောက်ရဲ့လက်ဝါးလောက်ရှိတဲ့မျက်နှာအလှပြင်းတဲ့နေရာမှာအေးငွေကြေးရှိရှိတယ်လားမကုန်ဘူးလားဟုတ်ပါတယ်ခင်ဗျာနှုတ်ခမ်းနေတဲ့တော့ဘယ်လောက်ပေးရလဲပြောကဲအဲပြီးတော့ဒီဟာဆွဲတာရောမျက်ကုံးမွေးဆွဲတာရောမျက်ခေါင်ပေါ်ကစိမ့်စိမ့်ပြပြကြီးရရောအဲ့ဒီအောက်ကမဲမဲအချောင်းလေးကပါပေါ့လို့ဘုန်းကြီးတို့ဖြူနေတော့ပါဗောခொနှစ်နှစ်သမီးလေးသူ့အတော်နဲ့မင်္ဂလာဘွားရပြန်လာကြောင်းတန်းနေတော့ကြောင်းဝင်ချတယ်သူကြည့်တယ်ဟဲ့နေ့ငါကဒီရောမရှိဘူးဘာဖြစ်လာလဲပါတော့မသိဘူးနေ့ကဒီကလည်းစိတ်ကြီးကြပါဦးဒီကလည်းအဲ့ကြောင်းကြောင်းပါပြီဖုံးဖုံးလို့အဲ့ဒါဟိုခါချေချိုးခေါ်โอ้ๆๆไก่ตั้งไงล่ะตะจีจ้าอย่างပြောသားကလေးဘယ်လိုလုပ်တာဟောမျက်စိတစ်ပတ်မြင်ပြီးတော့လေအသက်အောင်ဆွဲကနေ့အပြင်းတင်မှုတွေကသိပ်လွန်ကဲနေပြီ။မှန်ရလား။မှန်ပါပါ။အေးအဲ့ဒါအလပြင်းတင်မှုရဲ့ခုနရည်ကျင်းမှုတွေပြက်ကုန်ပြီ။တို့ခုံကြီးရဟန်းများသိမ့်မိုင်ဘဏ္ဍထဝရ။တထပ။အမျိုးသမီးတွေသင်္ကန်းမောကောင်းလို့မပြောနိုင်တာကိုခွန့်လွတ်လွတ်စေ။ဗုဒ္ဓဘာသာအမျိုးသားမှရင်ကိုရင်တော့မဝတ်ခဲ့တာ။ရှိပါ။ဟမ်။မရှိပါဘူး။ကိုဝတ်တဲ့တင်ငန်းဘဏ္ဍလွာရှိမှမသိတော့တင်ငန်းကိုခွာနဲ့ထိုးပြီးတော့ပြန်လာတာ။ဟဲ့။မနက်ပြင်ကကြတော့မှကြံငင်းချောင်းကကိုရင်အငဲဆုံးကလေးကိုတွေးပြီးတော့ကိုရင်ပြတမ်းမှာဘဏ္ဍထထုံး။ဟိုကပြလိုက်။ခွန်နထဘဏ္ဍထတော့ခွန်နထဧကတိပါတော့လဲကိုဒတ်ကဲရဟသာများဘာသာရေးကောင်းကောင်းလုံးရောဘလောက်ထိနေခါရတော့လက်စကလေးခြေစကလေးပေါ်ယူမှမဟုတ်လားမှန်ပါပါလုံးရောထိနေတာအခုကတော့မိမတွေရှေ့ရလက်တော်ရဲနောက်ကလက်တော်ရဲရှေ့ရလက်ပြဲနောက်ကလက်ကွဲလင်းမြန်မောပုံဆိုးတွေလမ်းနာတို့ကကရှေ့ဆူသွားတာဒါလေးမြင်တယ်လင်းမြန်မောကတော့မချင်းမချင်းအေးအဲ့ဒါလေအဲ့ရှေ့ရလဲတော်ရဲနောက်ကလည်းတော်ရှေ့ရလဲပြည့်နောက်ကလည်းကွဲဘုလုံးလည်းဘာမှရရမရှိပါဘူး။ဘုန်းကြီးဩစတြေးလျပြန်လာတော့ကလေစင်ကာပူမှာလေးများချင်းရ။အဲ့တော့ဗမာပြည်ကအစိုးရဆိုလားအချောက်ဆိုဆိုလားအပြုတ်ပြောဆိုလားနာမည်တော့ပေါင်ပြောတော့ပါ။ဘောင်းမီလေးဟုတ်လား။ဘောင်းမီပေါင်လေပဲရှိ။နှခမ်းမနာတွေပြည့်။ဘုန်းကြီးတို့တော်သားဆိုတွေးတော့ဟာဒီကောင်မလေးဘယ်ချုံရတွေကထွက်လာတာ။နကမနာရီပြန်နေချာကဲ့လို့တထင်တာဘောလေးမြန်မွန်တက်တော့မမင်းကြီးများရှေ့ရရောက်ပြီပါနောက်ကနေဘုန်းကြီးကရင်ပဲ့ဖျားဖျားရှိနေကိုမကောလိုက်ပါဖျားဖျားရှိနေကိုမကောလိုက်ပါလေနောက်ကနေဘုရားတက်လိုက်ရဲ့ကြားဘူးလားလေးပြောဦးမယ်ရိတ်တာတခုမှရုပ်ရှင်မင်းသမီးတယောက်ကမွေးနေသွားကြွေးတာဘရာစီယာမပါဘူးလေဗျာဖျားဖြစ်မဲ့နေသူ့ဇာတာဘာဆုံးကတ်တယ်ခနာတို့ဇာကတ်ပါလေဩပုံရင်ရချင်အောင်လုပ်သလားတော့မပြောတာဘူးဗျာမနေ့အမျိုးသမီးတွေဝစားစီရင်ဘုံကကြီးတယ်လို့ဖြားလောက်တယ်နော်
เออအဖေနဲ့တမိမောင်နဲ့ညမဟာလားဟမ်အမေနဲ့အဖေဟာလားတမိနဲ့အဖေဟာလားအေးမောင်နဲ့ညမမမြင်ဘူးမကြားဘူးမနာသာတိဖြစ်ကုန်ရပြီပြန်ရည်ရဲမှုကြည့်တာဘုန်းကြီးတို့ရဟန်းသာမဏေနဲ့တိလာရှင်ဘာသာကြီးကောင်းသာဒီလားရှင်တဲ့တွင်အထက်ပိုင်းမှာရွှေကအင်းကြီးအင်းကြီးလက်ရှိသူတို့မအင်းလက်တော့မရှိဘူးခိုင်ကြီးကိုလေးတပ်ပုံလွန်တာဘဏ္ဍာတဒေတာပါဗျာအဲခုတို့မြတ်မမျိုးသမီးတွေရှင်လေးတွေခြိုက်ကြတာတိတ်မများဘူးချက်ရမှန်ရလားတိတ်လွန်လွန်နေတယ်ဗျာအဲ့ဒါလေးခိုင်းတော်ပါပြီဒါကြောင့်ကာဝဲရှုမြင်ကာဝဲရှုမြင်အလားမြင်အလားမြင်တရားနာစေထိတ်ပါဤတရားနာစေထိတ်ပါဤဥပုံဆောင်စေထိတ်ပါဤဥပုံဆောင်စေထိတ်ပါဤချော်ဒီပေါ်ဒီလေးပြောရတာတော့ဗျာမှန်ရလားပါပါဗျာကြာရင်ကိုတော်လုံးများချုပ်ကုန်မလားမသိဘူးအင်းခိုက်တော်ပါပြီဆိုမြင်မြတ်နေရမြင်မြတ်နေရမနေပါနေပါတောင်းပါတရားသာယာသိပါကအရေးကြီးလို့အကောင်းမထင်ပဲဘူးရှိတော့ဗျာလောင်သူမိတာခေါရမဗျာသူမိတာဘွားဗျာစီပါနာမို့လားပါပါအဲ့ဒီမှာကအဲသူမိတာနဲ့တွေ့ရတာဒီပါလေသူမိတာကဲစလုံးပေါ်ပြလိုက်နောက်ကလူကပြောလေဟမ်သူမိတာရဲ့ပါရမီဖြတ်ကပြောတာအမရနေပြီတော့သူကလေးသူမိတာဘယ်လိုလဲเอ้ออะห่าบ่าหลุดขอเปียตรุเนี่ยตุ้ยยะเนี่ยตุ้มเมดาก็บ่าหลุดยะเลยเลติสุบยะเลติสุบยะเลยตุ้มเมดาก็เอวาเปียเอ้อบ่าหลุดสกระพั่วนินอปิโอลากามบายชื่อจิมาอปิโอชิชิบาชินอมัดนี่ยောက်ยะกะชิล้ำมาณีบาดาเลยသူတို့ရင်းစကားဖတ်တာအသာနဲ့စကားပြောလိုက်တာပညာသာမပါဘူးလားဘာလဲတော့လက်သေးဆုံးပြလိုက်တယ်မင်းမကာမပိုင်ရှိတယ်လားဘိုးကဘာလဲလဲလက်ဝါထားပြလက်ဝါလေးချပြလိုက်တယ်တဲ့နော်အေးအဲ့ဒါဘယ်တော့ပညာသာပါပါခုလဲအာရှိမြေမြေရနေရမြေမြေရနေရမနေပါမနေပါတရားသာရမလီဟဲ့နော်တော်တော်ရှိကုန်တဲ့ဒီလုံးပါလားအဲ့ဒါကနောက်ဦးဆောင်တဲ့နေရာထိမ့်ပါဤဘာကြောင့်နော်မြင့်မြတ်သောနေရာနေမာနဖြစ်ဖြစ်မာနဆိုတာလောကီအကျိုးရောလောကုတ္တရာအကျိုးရောဆုံးရှုံးပြပြတယ်ဘုရားအလောင်းတော်ရဲ့ပွားဝဲတော်မောင်ဆန္ဒမြင့်မြတ်ရဲ့မောင်ဆန္ဒကြားဘူးတယ်မို့လားဟုတ်ပါတယ်အာရှင်သာရိပုတ္တရာရှင်ရှင်နိုင်မကြည့်တတ်ဘူးသိဒ္ဓတ္တဘာတော့ကဒီတာရိကုမောက္ခလာမရှိပါဘုရားမြတ်ပေါ့ဘယ်ရလာလာကြမတကမြင်မြင်ပဲမောင်တာဖွားပဲတော်လာလိမ့်မယ်ဒီဝဲတနေရရတနေရခြံသာတင်နဲ့အခုတော့အလိုက်ကားဆုံးမသိဗျာသေတာတာရီရတဲ့ဂေါရမဖြစ်သွားမှာအောက်ချေလို့ဒီအနောမှာတောင်းကားရမောင်ဆန်ပို့ကမင်းပြန်သွားအောင်ပြီးမှလာခဲ့ဆိုငါပြန်ရငါအတွက်တနေရခြံသာတဲ့ဟောဖွားပဲတော်ဆိုတဲ့ဘဝတကွက်ကလေးကိုသူကကြည်တာကိုဟုတ်ကဲ့ရှင်သာရိပုတ္တရာရှင်မောင်လာတို့ကလက်ဝဲရလက်ရရရာကြီးရပါတတ်သိခြင်းနဲ့ကဘာတသိပါရမီဖြည့်ထားရတာအဲ့ဒါကြီးကနားမလဲငါဘွားပဲတော်ပဲဆိုတဲ့ဘဝတကွက်ကလေးကိုကြည့်ပြီးတော့မှမာနဖြစ်တာဟောဘုရားသက်တော်ရှစ်ရှစ်ပြည့်လို့လာပြိဋိဘံသံသွားတယ်ဆန္ဒရဘာတရားမှမရဘူးဘာကတားထားတာပါဒဟုတ်ပြီအဲ့ဒါဒါကြောင့်ပစ္စည်းမာနရုပ်ရည်မာနတတ်မြင်ရမာနမထားပါနဲ့ပြိဿာထားရင်ကိုယ့်အတွက်ရှုံးမယ်လောကီပစ္စည်းဘုံသိက္ခာလည်းရှုံးတယ်လောကုတ္တရာတရားကြီးရလည်းရှုံးတယ်ဗျာသဘောပေါက်မလားသဘောပေါက်ပါဒါကြောင့်မြင်မြင်ရတရားမြင်ပြတရားမနေပါတရားသာယာဒိဋ္ဌာတိပြီးတော့ဥပုသ္စောယာဒိဋ္ဌာတိဤသို့အားဖြင့်ဤသို့အားဖြင့်တရားနာစဉ်တရားနာစဉ်ဖြစ်ပါသီလားဖြစ်ပါသီလားကြံသည့်ချိန်၌ကြံသည့်ချိန်၌ငါပါသီလားကိုငါပါသီလားခံယူခြင်းသုံးခံယူခြင်းသုံးသောက်ပြီးပါဤသောက်ပြီးပါဤရှင်ဘုရားရှင်ဘုရားအ
อัปปมาทีนะอัมมาทีฐะอัปปปฏิบายหึปายสิเมียมะรู้อัมมาบานิอูแลไม่ชาเตยาบอปีมาอูชาเอลอเอลอบุงยะระตรีจาเมียอูชายังเนาะยะเตยาบอมีงอมากาขาวมูยะอีศีไนไลบ่ဖြစ်သွားတော့ပြီးနောက်ဆုံးမှာอูชาชาဒီတိုင်းเนี่ยကြီးကောင်းမှာอูชาတာဒီလည်းမပြီးတယ်လူอ่ะပြီးမပြီးတယ်လူဘုန်းကြီးတို့ကနေ့မှာဖန်ဟောကပြန်လာ นะเมียไปเจอมาสมุบิรอเมียไปเลยมาโทรจ่ายเสียงส่งโพเนี่ยไก่เตียหอบล่ะพอได้ป่ะเปียกูนายนาเนี่ยก็เป็นเล็ดตาโกนายนี่เนี่ยเนเน่4เสียชื่อแล้วเตียหมอกได้ป่ะอ๋อเอ้อเตียหมอกได้ป่ะหุบป่ะอ๋อโหรงอ่ะหลูๆဖြစ်နေ တော့ကွာကြပါမမမယူနိုင်ဘူးစံလေးတွေယူသွားဟိုကဝဘိုးဘွားနဲ့စမ်းရည်တွေတမင်းချက်လိုက်စိတ်အားရှင်စောဖရာဟောပါပါမင်းစားငါဟင်းပြောမယ်စားကွာစားကလေးရောဘို့စားကွာစလိုက်ရောဘို့စားကွာချိုးရောဘို့ဟုတ်ကဲဟဲ့ကငါသားမယ်မင်းပြောတယ်တမင်းလို့ပြောဟိုကလေစားကွာချင်ကောင်းလို့ပြောဘို့တော့ကြလို့စေးလေးတောက်ဟဲ့ကွာ မင်းတို့ကဓမ္မတလို့ဟိတမျိုးပြောပါငါကြတော့မင်းပြွက်ထားပါလားအဲ့တော့ဟိုကစေလေးကိုအားရပါရဲ့ရှက်ပြီခုမင်းကလည်းတဲလောဘကြီးကိုတဲ့ရှင်ကောင်းလုံးလိုပဲကိုအောင်စားပါဘူးခုလည်းတို့တွေကတဲလောဘကြီးကိုဟမ်ရှင်ဘာတိလာပဲလောအောင်ထင်းကြအောင်လေအဲ့ဒါရည်ကြီးဆုံးဘာသာရေးကြားငယ်ဖောင်နေခြင်းအဲ့ဒီတိလာမှာမလုံလို့ကတော့မိုးပြောလေပြောမောသွားမယ်ကြီးတော့လို ဒါလေးအသိရေးကြည့်တယ်ဒါလည်းဘုန်းကြီးတို့အချိန်နဲ့အမြတ်သူပြီးတော့အပြည့်အလွှာပြောနေရခြင်းပဲဖြစ်ပါတယ်အဲအဲဒါကြောင့်မို့လို့အဲရေကိုကတော့တဲ့နေရာမှာပြီပြီပြင်းပြင်းရှိဖို့ရဏဘုရားစောက်တည်တဲ့နေရာမှာတဏ္ဍာနာနာရှိဖို့တီလခံယူတဲ့နေရာမှာရှစ်ရှစ်စီစီရှိဖို့ရေးကြည့်ပါတယ်ဆိုရေးရှိကဆိုတတ်ကြသည်ဇဂဗဖရာဆိုယုံနဲ့ရပါမရပါဘူးဗျာ အဲ့ဒါကြောင့်စနစ်ကြဖြစ်အောင်ကြိုးစားကြဘာသာရေးအတွက်အချိန်ပေးကြတို့လူတွေကဘာသာရေးအတွက်အချိန်မပေးဘူးကိုရီးယားအတွက်သာအချိန်ပေးနေကြတာနော်အဲ့ဒါလေးနဲ့နည်းနည်းလျှော့ကြအောင်ပေါ့မှန်ပါပါမကြည့်ပါနဲ့လို့မပြောပါဘူးကိုအာနာမတည်ပဲနေပြီလို့ကြည့်တော့ကြည့်ပါဒါပေမဲ့လျှော့ပါကိုခကြီးသွားနေတဲ့အခါမကြည့်ပြနဲ့ဒါပါပဲဘာထူးလို့မထူးပါဘူးပါမမထူးပါဘူးပြိတ္တာရေး ဒီနှစ်လမ်းကလူတွေတော့ဘယ်သူမှမလာဘူး။ဘုန်းကြီးမျက်စိတဲ့ဒီနေ့ညမှာနှစ်လမ်းကလူတွေအလှဆုံး။ဒီယုံသလား။ဟောဟော။မယုံဘူးလား။ဟုတ်ပါပါ။အာကိုယ့်လူတွေလူတွေကအလှဆုံးပဲလေ။အေးအဲရှိရှိကြအဲ့ဒါကြောင့်ဘုန်းကြီးတို့ဗုဒ္ဓဘာသာတိုင်းဟာပိဋကတော်မှာကိုခြုံလိုက်ရင်ဒါနရယ်။သီလရယ်။ဘာဝနာရယ်။ဂိုင်းပြီပြီပါလို့ဘောခံနေတော့ပါ။ ဘာတွေလိုပါလဲဒါနရယ်သီလရယ်ဘာဝနာရယ်ဒါပဲအဲဘုန်းကြီးဟောနေတာလူတွေလားလိုပါတယ်ဟုတ်ပါဘူးဗျာဘာတွေလိုလုံးပြောအခုတချို့ကပြောရတယ်ဘုန်းကြီးနောတဲ့တရားဟောရင်ဘာတွေပါဘူးအဲ့ဒီသကလုံးတွေအကုန်တောင်းခဲ့တယ်အဲ့ဒါတွေလွတ်အောင်ဟောပြောတယ်ဘာမှသကလုံးမပြီးတော့ဘုန်းကြီးတို့ဘယ်လိုပြောမှာမို့ ဘာမှတိလာရှင်းလားသူသက်နဲ့ပတ်သက်တာဘုန်းကြီးတို့ပြောရမှာမဟုတ်သူသက်တိုင်းဘာတွေတိုင်းတို့ဘယ်လိုဖြစ်ဘုရားဘာတွေဖြစ်ရှိတယ်ဒါပဲတိုက်ဆိုင်မှုရှိရင်တော့ sorry ပဲပေါ့ဟုတ်တယ်လေကိုကဒီတရားပဲဟောမှာမဟုတ်လားပါပါဒီအဲ့ဒါလေးတွေသဘောပါအခုလည်းဒုရိဒ္ဒတရားဘာမှပါအောင်ညာအဲ့ဒီသကလုံးကြီးယူခဲ့အဲ့ဒါလွတ်အောင်ဟောတယ်ဒီတိုင်းကတော့သူကဒီပါရမှာမှာဒါတော့တိုက်ဆိုင်မှုတွေရှိတာပေါ့ ဟုတ်ပြီဟုတ်ပါတယ်အဲတိုက်ဆိုင်ကိုကမားတဲ့ခြင်းလဲဆက်မှာပေါ့အဲဟုတ်ပါဘူးမားတဲ့ခြင်းလဲရပေါ့မားတဲ့ခြင်းလဲဆက်လို့ပေါ့ဒါပဲရှိတာမဟုတ်လားမှန်ပါပါအဲ့တော့ဘိဓကသုံးဖို့စူးစူးချုပ်လိုက်ရင်ဘာလဲဒါနရယ်တိရယ်ဘာဝနာယေဘာဝနာယေအဲ့တော့ဒါနဆိုတာပေးကမ်းစွန့်ခြင်းလို့ဒါနဟာဘာလဲဒါနပါဒါနအဲ့ဒီမှာယောယောဒါနပါရမီဒါန ဒါတော့သိဖို့လိုတယ်ဘာသာနာနဲ့ဘာသာနာယောယောဒါနနဲ့ပါရမီဒါနပါပဲအဲဆိုကြပါဘုရားရှင်ဇိုင်ဟအဘိညာယတိကိုလှူရင်ဘဝဂရေတသိမ်းချမ်းသာ
ဟုတ်ပြီနော်ခဏပါခွေးဘိမ့်မှလေးဆိုရင်ဘဝတရားချမ်းသာကိုင်းဒုပရိသမြင့်ဝင်တဲ့မှာအဲ့ဒီဇာယအဘိညာတိရဲ့ခွေးဘိမ့်မှလေးရဲ့နှစ်ဦးတွေ့လိုက်ကို့မှာကလည်းလူစီယာတဦးစာပဲရှိဘသူ့ကိုလူကိုလည်းပြောဇာယဘိမ့်မြယယတိသူအဲ့ဒါရိုးရိုးကုသဖြစ်သွားပြီပါရမီမမြောက်တော့ပြောရင်နိဗ္ဗာန်မရောက်ဘာကြောင့်ဘဝဂရေတသိချမ်းသာမယ်ဆိုတဲ့မျောလေးရဲ့လောဘနဲ့သွားပြီဘာလည်းပြုတာလဲဘဝလောဘဘဝဂရေတသိချမ်းသာမယ်ဆိုတဲ့လောဘနဲ့ရားကျင်လို့ပြုတာခွေးဘိမ့်မာလေးကဘဝတရားပဲရဒါပေမဲ့လို့တကယ်လိုအပ်တာကဘယ်သူမှလိုအပ်တာလဲခွေးဘိမ့်ပါဟင်းဒီလိုလဲသိတာလေဘာလို့သိတာလဲဆက်မှတ်ချင်တာလေရတန်းကရလေသူများကြာရှွတ်ရှွတ်ရအခုခေကဟိုဟွာရီဟိုဟွာရီကမပေါ်ဘူးလားဘာလဲအင်းမီဟောတယ်အောင်မသိဘူးများအောင်မယ်နဲ့ကဘာကသိတယ်နော်မှန်ရလားအဲ့ဒါတိဒါခွေးပိန်မာလေးကတကယ်လွတ်အပ်နေတာအဲ့တော့သူ့ကိုကြွေလိုက်ရင်သူ့စီကဘာမှမထုတ်ထုတ်ပြေးတာရကြည်ရမရကြည်နေနိဗ္ဗာန်ကိုလိုချင်လို့ပြုအဲ့ဒီနိဗ္ဗာန်လိုချင်လို့ပြုတဲ့ဌာနမှာဘယ်ကဲနိဗ္ဗာန်ရောက်တာကိုယ့်ရဲ့ဘဝတွေဘယ်တော့ချမ်းသာဘဝချမ်းသာလို့ကိုယ့်အတွက်ပြုတာသူများပဲပြုတာမဟုတ်ဘူးမှန်ရလားမှန်ပါပါအေးဒါကြောင့်ဘုန်းကြီးတို့ရိုးရိုးကုသိုလ်ရဲ့ပါရမီကုသိုလ်ရဲ့လို့မှတ်လိုက်နှစ်ခုပြောရိုးရိုးကုသိုလ်နဲ့ပါရမီကုသိုလ်ပါဗျာအေးသင်္ချာနည်းနဲ့ကြည့်ရင်ရိုးရိုးကုသိုလ်ကအပေါင်းလက္ခဏာပေါင်းလိုက်ပါပြည်လားပြပါများလားဗောအဲ့တော့ရာယီကုသဟုတ်တယ်ကွာပြီးပြီးတော့အဲ့ဒီကုသမျိုးကရိုးရိုးကုသလူမိုက်လူမြတ်နဲ့သက်တယ်ပြပါလားခေါင်းကခွေးပင်မလေးကြွေးမလားဇာယမင်းကြီးကြွေးမလားဆိုသူ့ကြွေးပါတယ်ဟုတ်ကဖော်မြူလာလေးကပြောလိုက်တယ်ဇာယမင်းကြီးဘဝခရီးတသိချမ်းသာမယ်ခွေးပင်မလေးကြွေးဘဝတရားပဲချမ်းသာတယ်ဆိုလောဘတည်းကြီးနဲ့ဇာယပင်ကြီးတည်းတွေ့ချင်သူ့လူရင်းတဲ့လူကအများကြီးခွင်းမလေးကဆယ်ယောက်တယောက်မကြွေးဘူးအဲ့တော့သူ့အတွက်တွေ့တာလားကိုယ့်အတွက်တွေ့တာလားကိုယ့်အတွက်တွေ့တာအဲ့အဲ့ဒါကြောင့်ဌာနမမြောက်ဘူးဘာပါရမီကုသိုလ်မဖြစ်ဘူးရိုးရိုးဌာနတော့ဖြစ်တယ်ပစ္စည်းချမ်းသာနိုင်တဲ့တာပဲနိဗ္ဗာန်တော့မရနိဗ္ဗာန်ဆိုတာလောဘကင်းပြီးတော့လူမဟိုမကြီးဟောခွင်းမလေးကဘဝတည်းအဲ့တရားပဲရရခုမှဘဝကတိတသိမ့်နဲ့စမ်းကြည့်လိုက်နှိုင်းကြည့်လိုက်လားတင်ချာချင်းရှင်းကြည့်လိုက်လားလောဘလည်းမသွားဘူးလားအဲ့ဒါပါအေးအဲ့ဒါပါဒါကြောင့်ဗျာနိုင်တဲ့အကျိုးသာဘဝဟလားတရားလို့ပြောတာဘာမှမရရင်ဒင်းအလိုပြီးပြီးရောဒါကြောင့်ရှင်းတော့ကတငယ်ချင်းနှစ်ယောက်ပုံပြင်လေးပြောရအောင်ပါပြောပါဘူးတူတူမလေးတို့လေဥတော်သားနဲ့ဥမော်ကြွားတယ်ဥတော်သားကတော့စနစ်တကျလိုအပ်တဲ့နေရာကိုလှူပါလေဥမော်ကျွားကတော့ဘယံမှာခုခေပြောရင်ပကာသနာဌာနဟုတ်ပါလားတွေ့ဘူးလားဘယ်မှာတော့ဘယ်ထဲမှာတွေ့တော့တီဗီထဲမှာလေအလှူဌာနပြုရသူငေါ်ဆိုတာလေအေးအဲ့ဒါလေသူကတော့ပကာသနာပြီဟာလဲပေါင်းနွားပေါင်းရွှေပေါင်းအိမ်ပေါင်းနဲ့လှူတာကြားတော့မွဲမွဲတော့မလားမဖြစ်ဘူးငါတော့ပြင်းအရည်ပြည့်တဲ့ကုသိုလ်တွေသွားရောင်းမယ်အဲ့တော့ငါတန်ငယ်ရင်တော်သားတို့ကသွားရောင်းသူတို့ရှင်ရဲသွားရတော့ထမင်းလေးထုတ်ပြီးတော့မှသွားလမ်းစီရပြီးတော့ထမင်းသားရမယ်ဖြေလိုက်တော့ခွေးပင်မာလေးကလာရောလာတော့ခုနဥမော်ကြွားကမိမကြီးခွေးလေးကွာဒီတိုင်းရဲလဲတော့မလို့တနာစီအပေါင်းပါသူကအနောက်ဒီချင်းချင်းဆိုးသေးဘူးသူစားမယ်ထမင်းလေးကျွေးလိုက်ရအောင်ကောင်းသားတော့ကျွေးပါအဲ့ဒါနဲ့ကြွေလိုက်တာခွေးမလေးဝသွားဒီခွေးမလေးကဘာမှမျောလင်းချက်မရှိဘူးသူတို့နှစ်ယောက်ကရေတောက်ပြီးဥတော်သားရရောက်ဟာမော်ကြွားတော့လားကွာဘယ်သွားမလို့တော့မင်းစီလာတာပဲကွာဘာလို့ဖို့လဲကွာငါကရှင်ရဲဝဲသွားပြီကွာအဲ့ဒါကြောင့်ငါကူတို့ရောက်မယ်အကုန်ရောက်မှာတသလုံးပြတဲ့ကူကိုရောက်မယ်ကဲလာကွာဆိုချိန်ဝင်ချပြီးတော့ငွေတစ်ပိတ်ချိန်ဝင်နဲ့ထက်ကဲမင်းကူတို့ထက်တာတသက်လုံးမရတဲ့ကြောင်းကြောင်းရှင်ပြရမယ်ဝါသူတင်းကငတိတင်းကနေထဲလိုက်ငွေတပိတ်ကအလေးချင်းကိုမနိုင်ဘူးငွေတပိတ်ကဘက်မှာရှာထွက်တယ်ဟာမော်ကြွားဟာမြေကူကိုကိုမလားကွာငါတဲ့တာကငွေတပိတ်ကအလေးချင်းနဲ့ရှိတယ်ကွာကြံစားမအောင်ကွာ
အဲ့ဒါနဲ့တွေးမိဟာတငရဲ့တော်သားကြီးမင်းတို့ရွာလာတော့လမ်းမှာခွေးမကလေးကျွေးခဲ့တဲ့ကုသိုလ်ရှိသေးတယ်ထဲ့ကွာအဲ့ဒါထက်လိုက်တော့တခါတည်းငွေတစ်ပိတ်ကအေးအဲ့ဒီပဲအလေးကြီးပေါ့ပေါ့သွားတော့ဥတော်သားလည်းသူရှိတဲ့ရွှေတွေငွေတွေတခါတည်းအကုန်လုံးလဲရီရာရီအကုန်ထဲမနိုင်တော့မော်ကြွားဟာငါရှိတဲ့ကြီးတော့ပုံမိကွာအဲ့တော့မင်းနဲ့ငါတငယ်ချင်းဆိုတော့ငါတဝက်ချန်ထားလိုက်ငါလုတ်ပဲသားမင်းတဝက်ပေးပြီးမင်းကုသိုလ်ငါဝင်လိုက်လို့ဆိုတဲ့အနေနဲ့ယူသွားကွာဒါပေမဲ့မော်ကြွားနောက်မင်းအဲ့ဒီပကာသနာအလုပ်တွေလုပ်နေတော့လိုအပ်တဲ့အချိန်မှာလိုအပ်တာလူသာအကောင်းဆုံးပဲရှင်းမလားရှင်းပါပြီအေးအဲ့ဒါကြောင့်အပစံတော့ပစံတတ်တာယဟန်သံဃာနဲ့အများကြီးကကိုယ်တိုင်းထွင်ရဲ့ရောင်းဝယ်ပေါက်ကချက်ပြုတ်သားဗျာဟုတ်ပါလားအဲ့တော့ဒုဒကာကမရိယာအတောက်ပြဖတ်ကြည့်ပြီးဆွန်းလောင်းနေကြီးလူလာဟာလိုအပ်တဲ့အချိန်မှာလူလာပါဗျာလိုအပ်တာလူလာဘလောက်ကောင်းအဲ့ဒါဆွန်းသိမ့်ွယ်ဆိုတော့ကိုရိုလီရင်နာသွားတော့အဲ့တော့မှတ်ဘုံကြီးမတည်တာနဲ့မတည့်တာကတော့ဆုံးမတည့်တာဘာမတည့်တဲ့လို့ကတော့ဆုံးမတည့်ဘူးရင်မကောင်းရတာကိစ္စမရှိဘူးရေးတာဟိအဲ့ဒီကတော့ဆုံးကတော့မတည့်သေးဘူးရလိမ့်မယ်ခင်ဗျာတော့ဝင်ရတော့ကတော့ဆုံးပါပဲဟိုကကိုရီးယားကကြည့်နေတာကိုဟောတခါတည်းရင်းကိုရှုပ်သွားတော့အဲ့ဒါတော့တန်တန်များများလေးတော့တို့တကားတော်မကြီးဆိုက်ပြီးတော့ကြာကြအောင်ဟောမှန်ရလားမှန်ပါပါအဲအဲ့တော့ဒီတန်ဃာတော်ရဲ့အချိုးကျစုကဘယ်လောက်ရှိသလဲဆိုရင်ဟောတို့ချိန်ချင်းဟောခဲ့ပြီတာရှင်သာရိပုတ္တရာဟာဗာလဲယဟန်တပါးနော်ကဲဘုန်းကြီးလည်းနိုင်ကြအောင်နားလဲအောင်ပြောတာနော်ဟုတ်ဘုန်းကြီးလည်းယဟန်တပါးရှင်သာရိပုတ္တရာလည်း129ပါးဘုန်းကြီးမှလည်း129ပါးရှင်သာရိပုတ္တရာယဟန်သာသူပြီးသိက္ခာပုတဘုံမပေါ်ဘူးပြေပုရုဇေဆိုပြီးတဘုံမရောအရေးအချင်းကိန်းပမာဏအတူတူပဲဟုတ်ပါလားအရင်သေးသေးလေးတော့ရှင်သာရိပုတ္တရာနဲ့တန်ခါ၅ပါးကယဟန်ခံပြီးလို့ရတယ်လို့ခွန်ကြီးတို့တန်ခါ၅ပါးကလည်းယဟန်ခံပြီးလို့ရပြီဟုတ်ပြီနော်မှန်ပါပါနောက်ရှင်သာရိပုတ္တရာနဲ့တန်ခါ၄ပါးတို့ကတိမ်သမုတ်ပြီးလို့ရတယ်လို့ခွန်ကြီးတို့၄ပါးကလည်းတိမ်သမုတ်ပြီးလို့ရပြီရှင်သာရိပုတ္တရာတစ်ပါးတည်းကကိုရင်ပေါင်းများစွာပြုပေးနိုင်တယ်လို့ခွန်ကြီးတို့တစ်ပါးတည်းကလည်းကိုယ်ရင်ပေါင်းပြားစွာပြုပါထုသိခါဖို့တိုင်းနာပြီးပမာဏအတူတူပဲအသွင်အပြင်းနေအပြည့်အတူတူပဲအဲ့ဒါဘုန်းကြီးတို့ခဏဘန်ကောက်ကပြန်လာအဲ့ဒီဘန်ကောက်မှာဒီဟာဥတန်းလိုက်ဗျာညိုတို့ရဲ့သမီးစာနာအဲ့ဒီမှာဘွားအိမ်တော်ပြသူကတရုတ်မျိုးသားနဲ့အိမ်တော်ပြဘုမားနိုင်ငံညာနေတယ်ဆိုတော့သူကလေးတွေကလေအဲ့ဒါဗမာမတတ်တရတ်ဘုန်းကြီးဖြစ်ဖို့ရမလွယ်ဘူးဗျာဟောဒီခေါင်းရိပ်ဖို့နဲ့ဟောဒီဝမ်းကာလာထိမ့်မှုမလွယ်ဘူးတဲ့ကလေးပဲမြန်ရှိရှိဗျာအဲ့ဒါပဲသူတို့ထိမ့်ကြသူတို့မန္တမသောပြောနေကြတာအေးအဲ့ဒါပဲအဲ့ဒါခေါင်းကဆာမင်မုတ်စိတ်ဖြတ်ဖြတ်ရေးထားတာရဲ့တကယ်ရောင်းနဲ့ခြေတဲ့အဝတ်ရဲ့ဟောဒီနှစ်ခုဝတ်ဖို့ရခင်းရပါအဲ့ဒါရောက်ပုထုလူဝတ်ကြောင်ကဟုတ်လားအနာကဖြစ်နေပါစေခုံကြီးကပုထုရှင်ဖြစ်နေပါစေအခုမှဝတ်တဲ့ဒုံလဘယဟန်မဖြစ်ပါဘူးအဲ့ဒီအနာကလူဝတ်ကြောင်ကအခုမှဝတ်တဲ့ဒုံလဘယဟန်ကိုရှိဖို့ရပါအမြဲဘုရားရပါတယ်အေးအဲ့ဒါဒီဂုံနေကြည့်ပြီးတော့မှဒုဒကာဒကာမတွေကသူ့ရတန်းရတာအချိုးကြည့်တယ်ဗျာတန်ခါးတွေကဘာမျောလိမ့်ဘူးကိုယ်တွေကုသိုလ်ရပါသည်ဒီတန်ခါးတော်တို့ရတော့သာသနာတော်ကြီးကြီးပွားတော်တဲ့ပါသည်နိဗ္ဗာန်ရောက်ရပါလို့ဤမှန်ရလားမှန်ပါပါအေးအဲ့ဒါမှပါရမီမြောက်တဲ့ဒါနာပါရဏနဲ့ပါရမီမြောက်တဲ့ဌာနပါဗျာသို့အပေါင်းလက္ခဏာအပေါင်းလက္ခဏာကုသိုလ်ဟာကုသိုလ်ဟာယာယီခြင်းသာဥတည်သည်ယာယီခြင်းသာဥတည်သည်ရိုးရိုးကုသိုလ်ခေါ်ရသည်ရိုးရိုးကုသိုလ်ခေါ်ရသည်လူမိုက်လူညံ့နှစ်သက်သည်လူမိုက်လူညံ့နှစ်သက်ကျွေးခြင်းရင်းသာဖြစ်ပါသည်ကျွေးခြင်းရင်းသာဖြစ်ပါသည်အနုလက္ခဏာဖြစ်သွားပြီ။အနုလက္ခဏာဖြစ်သွားပြီ။တို့လူတွေတောင်းကြတာဘယ်ဘက်ကတဆုပ်ကျင်းရင်ဘယ်ဘက်ကတည်းကနာမည်ဖြစ်ခဲ့ပါဘူး။သာသာကြီးဇောတိကတတိလမင်္ဂဗုဒ္ဓကကောလီယသတိကြီးငါဟုဝဲသူပြည့်၍မကုန်။သူ၍မကုန်။ရှင်သာရိပုတ္တရာလိုလဲ
ရင်ညာညာကြည်ပါစေရှင်မဝလာလို့လဲတဘောကြည်ပါစေရှင်မပစ္စည်းလို့လဲလာပါစေဖြူစရာတော်လို့လဲချောပါစေဘုဘံောက်ကတလမမြတ်မနေနိုင်တခေါက်ခေါက်မလာခဲ့ဘူးလာလို့ဆိုလေးဆိုတော့လေအမေကလာလို့ဆိုလေးမျိုးတော့ဘံောက်ကိုသွားရတာအခုရှစ်ခေါက်ရှိသွားပြီဩအမေနဲ့မွေးမမွေးတတ်ပြီနော်ကြိုက်ကြည့်လားအဲ့တော့ဒီနှစ်လားနဲ့ရတယ်ဒီသူကဘာမောကခေါ်ကြည့်တော့မွေအဲ့ဒါကိုယ့်ရဲ့ကမနာလို့ဖြစ်နေနော်အဲ့ဒါအဲ့ဒါဒါကြောင့်လည်းဘုန်းကြီးတွေကဓမ္မတွေတောင်းလိုက်တဲ့ဆိုရင်ဒီဘိုင်တဝေကြီးတင်းတဲ့စွန်းတော်ကလဝါလာရေခွက်ကလေးကသေးသေးလေးတောင်းလိုက်တဲ့သူကတမောတခေါ်ကြီးရဲ့ရာယူခြင်းဖြစ်တဲ့အဲ့ဒါရိုးရိုးကုသိုလ်အနောက်လက္ခဏာဖြစ်သွားမယ်။ဘာကြောင့်လဲ။လူဖြစ်လူချမ်းသာနတ်ပြည်သားချမ်းသာဆိုလူဖြစ်တော့ကကိုယ်ဘဝဆင်းရဲနေတာချမ်းသာနေတာ။ဆင်းရဲပါဗျာ။နတ်မကြားရင်သားတွေကြားပါဗျာ။မမြင်ရင်သားတွေမြင်ရပါဗျာ။မြင်မကောင်းရှုမကောင်းနေမဟုတ်လား။ပါပါဗျာ။မှန်ရလား။ပါပါဗျာ။ဟုတ်ဘာမှလည်းပြောပဲနဲ့။ကိုတော့မပြောရလည်းသိတာပဲမဟုတ်လား။ဘာလို့လဲ။ကိုယ်ရရဲ့ရှိနေတာကိုမယားအဲ့တော့လူဖြစ်တာရှင်းလားချမ်းသာရှင်းရပါဗျာအဲအဲ့ဒါကြောင့်ဘုရားတောင်းတာမနေနဲ့နိဗ္ဗာန်ရပါလို့နိဗ္ဗာန်ဆိုတာလူလည်းမရှိတော့ဘူးဆိုင်ကောင်းလည်းမရှိဘူးယာယီမှုလည်းမရှိတော့ဘူးကဲမချမ်းသာဘူးလားချမ်းသာပါဗျာအဲချမ်းသာရင်နိဗ္ဗာန်သာတောင်းပါဗျာဒါကြောင့်ဆိုအနုလက္ခဏာအနုလက္ခဏာကုသိုလ်ဟာကုသိုလ်ဟာဆွံ့လို့ခြင်းသာဟုတည်းသည်ဆွံ့လို့ခြင်းသာဟုတည်းသည်ဥမောကျွားခွေးပိမာလေးကြီးရတာခွေးမသေးတာဘာလို့ခြင်းတော့ဘာမှမလို့ခြင်းပါဘာလို့ခြင်းဘူးကြည့်အစွဲအပွားဟုတ်လားအတွဲအတာကင်းအဲ့ဒါကြောင့်ခန္ဓာရှိသမျှဥတော်သားရဲ့စိတ်တွေကတော့လိုက်မပြီးတော့ဘူးဗျာအဲ့ဒါပါရမီကုသိုလ်သို့ပါရမီကုသိုလ်ခေါ်ရသည်ပါရမီကုသိုလ်ခေါ်ရသည်လူလိမ္မာပညာရှိနေသည်သည်လူလိမ္မာပညာရှိနေသည်သည်ကျွေးချေခြင်းသာဖြစ်ပါသည်ကျွေးချေခြင်းသာဖြစ်ပါသည်ခန္ဓာမင်းအတော့ခန္ဓာအတွက်ဟုတ်လားကိုယ်စီရသားစီရသုံးစီရနေစီရထိုင်စီရလိုသေးလားလိုတော့ပါဘူးဘူနာသည်ရောအဲ့အဲ့ဒါကြောင့်နိဗ္ဗာန်ကိုနာတိမရှိတော့ဘူးခန္ဓာကြီးဘာမှပြည့်ပြည့်စရာမရှိတော့ဘူးမမမှန်ရလားမှန်ပါဘာဒီဒါဒီလည်းမရှိတော့ဘူးဒါဒီဒါဒီသတိလားဟိုဟာဒီဟိုဟာဒီပေါ့နော်အဲ့အဲ့ဒီကြောင့်မှတကယ်ငြိမ်းချမ်းတာဗျာဒါကြောင့်ခွန်ကြီးတို့ပါရမီကုသိုလ်ဖြစ်အောင်လုပ်ပါဘယ်သူကိုပဲပြည့်ပြည့်အာတခါလေခွေးမလေးနဲ့စာလေးကြီးလေးကြီးလေးကြီးလေးသူစီပါမြော်လေးနဲ့နိဗ္ဗာန်ရပါမကီပါစုတော်ရမယ်ဒိဗ္ဗံကိုစုတော်အေးအဲ့ဒီဒိဗ္ဗံစုတော်လိုက်ရင်အဲ့ဒီကုသိုလ်ကပါရမီမြောက်တဲ့ကုသိုလ်ဖြစ်သွားတယ်အမြတ်စားကုသိုလ်ဖြစ်သွားတယ်ဒါကြောင့်ခုနကဇာယယသေကိုလူရင်ဘဝကရေတသိမ့်ချမ်းသာမယ်ပွေမှလေးလူရင်ဘဝတရားအေးဘဝတရားပဲရရမရရအဲ့ဒါကိုပြောလင်းနေဒိဗ္ဗံရပါလို့ဤရှင်းမလားရှင်းပါပြီအဲ့ဒါကနားနဲ့ပတ်သက်နောက်သီလအဲ့ဒီလားနဲ့ပတ်သက်လို့လည်းပဲခုနကဟာဘာဖြစ်မှာပဲညာဖြစ်မှာပဲဒါဒီမတောင်းတာနဲ့နိဗ္ဗာန်ရပါလို့ဤဘာကိုဆုတောင်းอ่ะနိဗ္ဗာန်ကိုဆုတောင်းပါပါဗျာပုံပြင်လေးပြောပါပြောပါဗျာဟောဟောသူတို့အတူတူမှလေးတွေဖြစ်ချင်တဲ့ထဲတဲ့ဘုံကြီးဂျိုးကြီးဆိုတော့သူကမြို့တော်ဆိုမြို့ဂျိုးကြီးဆိုအေးရှင်းတော့ငါသမီးလေးတယောက်ဒီအဲ့ဒါလူပြည်ကိုဝါတွင်ကာလမှာနတ်မြတ်ကြီးတွေနတ်မြတ်ကြီးကပြောပြပြီးကွယ်ကာတဲ့အရာကိုထွင်ပေါက်မြင်နိုင်သွားရှိတဲ့အဝေးကအရှင်ကိုအနိကတ်သို့ကြည်လင်သွားမြင်နိုင်တယ်အဲ့တော့ဝါတွင်ဆိုတော့တော်ရုံမျိုးပါဥပုသ်ဆောင်တာတွေမများဘူးလားများပါတယ်ဗျာဝါကျွတ်တော်ရှိသေးလားရှိရသူဘုရားမင်းတို့ဝါတွင်ကဆောင်ဝါကျွတ်မဆောင်ရဘူးလို့ပြောတယ်လားပြောပါဘူးဗျာဘုရားသခင်ကနားမထောင်ထောင်ကြီးပဲအဲ့ဒါကြောင့်ရှင်းရတာပဲဟမ်အေးဒါလေးလည်းသတိထားရအောင်အဲ့ဒါဝါကျွေးဥပုဒ်တွေလည်းကျွတ်ကုန်တာခက်ခဲဒါကြောင့်ခုနဝါတွင်ကာလတော်ရုံမျိုးပါဥပုဒ်ဆောင်ကြတော့ဒါသမီးကြီးကခေါင်းကောင်းကူနေဒုက္ခပါပဲဒီလူတွေသိရင်တော့တို့နတ်ပြည်ရောက်လာရင်တော့နေရာတွေတော့ချင်းကြက်ကုန်တော့မှာပဲဆိုရင်နာဝတဥက္ကဋ္ဌရှိစီသွားတယ်ဗျာပဲသွားတယ်ဒါဝတဥက္ကဋ္ဌပြီးသွားပါအနတ်တွေကိုညင်ဦးပြပြအောင်လုပ်တာတရားမင်းဟုတ်ပါရမင်းလောက်ပါဘူးဘာတော့ဟာလေဟာဟိုရဲ့ဆန္ဒပြဟာမဟုတ်ပါဘူးတဲ့ဟို
Ubon sang nè lù jì bì rò rè, tù rò ubon sang nè kù tù jò nà bì yò lè, jò tù nè yà lì jìng gò mà mè bì rà. Rò dì yà mì yà bù yà mò mò è rè, è rò, là mè mè mè, lè bì bì mè rè, tù tù sè chò nè tà mì lì fà nè gà bì, tù yà mè nà dè chò sò sò pù yì. Tà bì mè, ubon gò tò nà yì nè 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 rà. Bà nè nè rà. Tò nà yì. ရှင်းတော့ကတော့ဘုန်းကြီးတို့အများကြီးမှာကြောင်းနေဥပုသ်ရတဲ့အခုကြောင်းပြမဲ့ဥပုသ်ရတဲ့နေရာကမနဲ့မိုးရိုင်းနေပြီးတခါတဲ့တနေ့ကုန်နေတညာလုံးအိမ်မနဲ့ကြမှာပြန်ပြန်အဲ့ဒါကြောင့်အမျိုးမိများကသူတို့ရဲ့ခန္ဓာကိုယ်အကြီးကြီးတွေကြောင်းနေကြတရေကြီးမှာသူပြမဲ့မှာနေတယ်တခါတည်းကတော့ကြောင်းနေမှာနေတယ်အဲ့တော့ဒီဟာလည်းမြန်မာကြောင်းပြမဲ့ကဥပုသ်ရှေးရရှောက်ဘယ်သူတွေနေဘုရားတပည့
ตัวเล่มมาบริดิสตนบ่เนี่ยละเมียละบริดิละเมียเอาละจะร้องละบริดิปัดลงบ่อะนี่มาคุณน่ะอุบัติเถาลายลาดอกพี่ก็มาจี้จ้ะถ้าบาลีตาอาปาตุอยีล่ะบ่ผิดน่ะเล็จชิ้นชิ้นล่ะมาบ่มาเลยเอ๊ะเอ้อล่ะเนี่ย ไล่ๆเนี่ยกว่าละชิ้นล้างอุบัติเดียวกันเว้ยชิ้นนูบาดอรอจม้าโหเมียหาบาเอ้จอจ้าๆหมูจูมะลีดีผู้เนี่ยละกะลีเนี่ยมุ่งไปไฉ่ทาละกูมีตาละอยู่สิดีกองมาลีเนี่ยดีเซลูจูโหลเมียฮะอะเตกองดูลุ่ถาดละบ่ติบ่อ้ํามาดอปะดูว่าเปียวอุบัติเดียวอือหืออุบัติเดียวไม่มาเนี่ยเปียวล่ะ ဘုရားပြောတာဥပုသ်ဒိဗ္ဗရာဒါနဲ့သူတို့အသာလေးလက်ကိုပြီးတော့ကျောင်းထဲဝင်လာတော့ပဲရှိရောက်ဥပုသ်ရဲ့ရောက်ကြတယ်ရဲ့ဥပုသ်ရဲ့ရှိရောက်ရောက်တော့သူများကြီးတဲ့လက်ဖက်တွေရှင်းသုတ်တွေရှင်းလေးတွေရင်းတွေတဝါတည်းရဲ့တော့ဘေးကောင်းဘေးကောင်းကြီးလားဘုရားရောက်ကဘာလဲကွာဘာလဲရမှာလဲကွာသာဘုံကကြည်ပါလားမင်းကလည်းတလောက်မင်းခင်တော့ကြကြကွာဟင်ဘာလဲကွာ ဒီအမဲရွာဟင်းအမအာမဒီဖိုးကြီးကဒီကောင်မလေးယူတဲ့လားကွာဟောနှုတ်မြင်းလူကြိုက်တယ်အမမချဘူးလားအေးအဲ့လိုလည်းပြောတော့အေးမင်းပြောသလိုဆိုရင်ဒီဖိုးကြီးမကြားခင်သေးမှာပဲကွာတင်းဟိုကောင်မလေးမထိုးမှဖြစ်မယ်လာလာတော်တန်းစီဆောင်ဘယ်သူကပြောလဲဥပုသ်ရောက်ကြတယ်ဥပုသ်ရောက်ကြအောင်လို့ကွာပြောတော့ဒါနဲ့လက်ကုတ်ပြီးတော့ကြောင်းပြင်မှာနောက်ပေါက်ကထွက်သွား ဟိုကြတော့ဓမ္မကြီးတယောက်ကကြာကြာနာနာမျက်စိမိတ်ပြီးတော့ပတိစိတ်ဘယ်လိုစိတ်ယသိပေပြီးပြီးစိတ်ပါကြာကြာနာနာစိတ်ခါနော်ပါပါဘယ်လိုစိတ်ကြာကြာနာနာအေးအရဟံကုသိုလ်သူကိုခန္ဓာမူတိုင်းတော့မြတ်သွားဗျာဘာမှမဟုတ်တော့သစ္စာလေးပါးမြတ်တရားကိုဆရာမရှိကိုယ်တော်တိုင်းပြီးတော့မြတ်သွားဗျာပါဠိတစ်လုံးအနှစ်တစ်လုံးပါဠိတစ်လုံးအနှစ်တစ်လုံး ကြာကြာနာနာပတိစိတ်တိပြောကြာကြာနာနာပတိစိတ်ပါမလီငူဂျိုရောက်တဲ့နီးလို့ထင်ပါရဲ့တရားဟောတဲ့မဟုတ်ငူဂျိုသင်္นานကြီးပြောတယ်ပြောပါလို့လေကြာကြာနာနာပတိစိတ်ပါအေးကြာကြာနာနာပတိစိတ်တိအဲ့တော့မကြမနာပတိစိတ်တိဆိုတာရှိတယ်ဆိုတာမသိရဘူးလားသိရပါတယ်ဗျာအဲ့ဒါဒီနေ့တရားနတ်တရားခိုင်းတရားဝိသဘုရောခိုင်းသေးလို့ရစီမံရတနေ့ငယ်ွယ်ခလုံး6နှစ်ကျော် တနင်္ဂနွေကျိုးသက်ကဘာနဲ့6နှစ်ပါပဲအဲ့ဒါကြောင့်အရာအရာနိမိတ်နေ့ချင်းနိမိတ်မြန်မြန်ချင်းမြန်မြန်ချင်းမြန်မြန်ချင်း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 
အဲ့တော့တောက်ကြကြီးကနတ်သက်နဲ့လူမှုရေးတွေပါတယ်တခါလဲသိစားကများလားဟင်တောက်ကြနေ21ပါးပြင်းတော့အဲ့ဘတ်ပရိယလက်နဲ့အိပ်ပြီးသွားအဲ့ဒါမကြမကြပြင်းမနဲ့ကြတော့ခွေခွေပရိလေးကြည့်ပြီးတော့ဘတ်နဲ့ပြောအဲ့တော့ငါအဋ္ဌိဋ္ဌိပြပါပြီဗါတယ်လေအဲ့တော့ပြီးခဲ့တဲ့တင်းတွေတင်းလာအင်္ဂါဘူရူကြာပရိကလုတ်တဲ့ကုသိုလ်တွေမရတော့ဘူးဆိုတဲ့အဲ့ဒါကံတရားကိုပြစ်ပိုင်ဗုဒ္ဓဘာသာမဟုတ်တော့ဘာသာကြီးပြစ်သွား
ตาตริฐาเป็นเนี่ยนะเนี่ยไกลเสียวิสาพุทธบายดีอะเล่ซ้ําหมดดีจังลงเลยตะลงนี้ตะลงนะลงนี้นะลงถ้าอ้าวต้องเป็นเลยเชิญล่ะเชิญมาอยู่เอ้อะไรอย่างพระพุทธเถรไลน์ตลอดอดอเนี่ยยี่หูจีเยชิบาตาอ๋ออดอพุทธโลยินโลแท้ตาบาลุเชิญเชิญจม้าขิมมุนเนี่ยที่ตอกเชิญเปล่าเปล่าเปียเอาแต่ไปๆๆอันเนี่ยนัตตมิเนี่ยขับพี่ตัวเราไม่ยี่อะไล่ๆแต่ 6 6 ล้วย เมียนเยกั่วละถ่าတော့เอ้เมนูเปียวละတော့จม้าတော့คุณน่ะပြောတယ်ဆိုတော့ဇနီးမောင်မှာမဟုတ်ဘူးဗောဘာတော့ဟုတ်တယ်လင်မယားဘာမလို့တော့ဆိုတော့ဇနီးမောင်น่ะတတ်တူရွယ်လူမှာပါခွာလဲဇနီးပါတော့ဇနီးမောင်น่ะတော့ခေါ်တယ်ယောက်ျားကြီးရဲ့ဒီကနေ့နေပြီကိုမီးတော့အာလီထိုင်တမီးတော့အာလီတမီးခင်မွန်းတဲ့ဒါကဇနီးမောင်น่ะမဟုတ်ဘူး ไม่มาอย่าตีกันนี่เนี่ยพี่ตาลอกหาลิอยู่ซะတော့ตาลิขึ้นมุ้นเนี่ยไอ้ล่ะตะนี้หมองน่ะหมอบุตะตุยเลยรู้มาตะดีบ่าวอ่ากระดงนี้เนี่ยพุ่นเนี่ยดาริเปียวอ่ะบ้าตาจอกเจนมาတို့ตะนี้หมองน่ะหมอบ่าวเล่นเมียฮะบ่าไอ้เราไม่ยี้อ่ะเปียวไล่ๆอ๋อๆๆเอ๊ะๆจี้ชีในมีบ่อเอ๋มายาล่ะบ่าวฮาร์โมนีสุดาไอ้ล่ะฮาร์โมนีสุดา ဟာမိုနီဆိုတာအဲ့ဒါဟာမိုနီဆိုတာဟာအနောက်ကနေပြီးတော့ဟုတ်လားချိုးချာလို့စီလို့အဲ့ဒီဆိုင်တွေဟိုတော့ဘုံပေါ်ပွေးသူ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 ဘုံတွေဟဲ့အေးဘယ်ကြီးရင်ဖြီးငယ်ရင်ပြီးဆိုတော့ချိုးချာလို့ချီခံရအောင်မထုံးတယ်တက်ချောက်ချောက်ချောက်ကြီးရင်မီးရမမီးငယ်ရင်ချီပေါ့ကြီးတယ်ကိုယ့်ရဲ့ကြီးတနည်းလားညီဆုံးမှမပြောပြတဲ့စောက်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 တို့လည်းရတ
And I don't tell you, Nana, did he not sound any matter? She was quite well, you know, Mamma Lomero. She bought in a Saudi bar, they are Nava, they are Taiwan, Panamio, Pio, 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 ဟုတ်ပါလားနေတိုင်းထိုင်လို့ရပါတယ်ဘယ်တော့မှမဆိုင်မနစ်ပေါ့အများအတွက်တကားဖွင့်တာပါအဲ့ဒါချူချူကကိုယ့်ဘာကိုယ်မလာရင်ငါပြင်းပြမှုဒီသာတိချီသာပဲဘာညာဘာညာဘုရားဘုရားပြောပြပါဘူးဘယ်သူလာပါမလားဒါပြပါမအုပ်ပင်အော်လုံးဝင်အုပ်ပင်အမြဲတမ်းဖွင့်တာပါဗျာရောက်ထိုင်ပါရှင်းလားရှင်းပါပြီအဲ့ဒါကိုယ့်ဘာကိုယ်ဘာမလုပ်တာလဲဘာမလုပ်လို့ဘာမလုပ်တာလို့ဘယ်ကောင်းမှာမဟုတ် အဲ့ဒါလာလိုက်ညာအဲ့ဒါမှဥပုသ်တကယ်ပြေသားပါမယ်ရှင်းပါသီလားသောက်ပြရမယ်တရားထာရမယ်တရားထာရမယ်ဓမ္မတကယ်ဥပုသ်စစ်တာအဲ့ဒီဥပုမျိုးမှာပဲရမယ်နိဗ္ဗာန်ရမယ်နောမောကတော့အမိကံဥပုပဲရှိတယ်သဘောပါဗလားပါပါဟုတ်ပြီဒါနနဲ့သီလပြီးတော့ဝိပဿနာဒါဝိပဿနာတော့ဖြည့်စဲယုံနာမှုရှု ပါရှုရမယ်ဖြစ်စေရုပ်တိုင်းရှုရပါဘယ်ခုကနိုင်ပါရဲ့ရှိပြီးသားတွေလေမာဇီမုံကိုစွန့်လုံးသေးပဲဝေဝူလဲဒီအန္တရာယ်တိုင်ကိုငါဓမ္မတမုံနဲ့တို့ရမယ်အတင်တော်ရအများကြီးပဲဝိပဿနာအဲ့ဒါကြောင့်မို့လို့ဖြစ်စေရုပ်တရားထင်ရှားရေဒီအရှုနန္တရားထင်ရှားရင်တရားအဲ့ဒါကအဲ့ဒါမှတကယ်ဖြစ်စေရုပ်နာကိုရှုတော့သူငါရောက်ကြတာမိမ့်မမရှိဘူးရုပ်နဲ့နန္တရှိတယ်ခန္ဓာအပြင်ငါပါခန္ဓာပြင်
ဒီနေ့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 ဒ